အားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးတွေအတွက်အပတ်စဉ်တောက်ကြနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကြံကြမ်းမှာဖတ်ကြပေးမှာဖြစ်ပါတယ်နော်ပြီးခဲ့တဲ့အပတ်တွေတုန်းကရေဘဲကူညီခဲ့တဲ့ခရီးတွေပေါ့နော်သွားနေတဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ခုနှစ်ရက်သားသမီးဟောစတန်တွေကိုရိုက်ကူးဖို့အချိန်မရတဲ့အတွက်နော်တင်မပေးလိုက်ရပါဘူးဒီတစ်ပတ်မှာတော့မရရတဲ့အချိန်လေးတွေကိုကျွန်တော်စူးစမ်းပြီးတော့ရိုက်ကူးပြီးတော့ပြန်လည်းပြီးတော့တင်ပေးလိုက်ခြင်းဖြစ်ပါတယ်ဟောစတန်အစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုပေါ့နော်အရေးကြီးတဲ့စကားလေးတစ်ခုပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့ဆရာဟင်းတင်တော်တဲ့နာမည်နဲ့အကောင့်အတူတွေပေးအတူတွေဖွင့်ပြီးတော့ရေဘဲကူညီခဲ့တဲ့ရေးတို့အဖားထွက်ပွဲတို့အဲ့ဒီအတွက်အလှူခံနေတဲ့ပို့တွေကိုတွေ့ရပါတယ်နော်ကျွန်တော်ဆရာဟင်းတင်တော်ကဘယ်တော့မှဘသူစီရမှဘာအကြောင်းနဲ့မှအလှူခံခြင်းမရှိပါဘူးကျွန်တော်ရဲ့မိတ်ဆွေတွေအလိန်ခံရခြင်းဆိုတဲ့ဘေးကနေပြီးတော့ဝေးအောင်ပေါ့နော်တတ်နိုင်သလောက်သတိထားကြဖို့ဒါအကြံပေးတင်ပါတယ်နောက်တစ်ခုကကျွန်တော်က Facebook Messenger တွေ Pay Messenger တွေ TikTok Messenger တွေကနေပြီးတော့ဘေးတွေမဟောပါဘူးစာမရေးပါဘူးတကားလာမပြောပါဘူးနော်အဲ့တော့အဲ့လိုမျိုးတွေလာပြောပြီဆိုရင်လည်းဒါကိုယ်လာပြီးလိန်နေပြီလို့ဒါအကောင့်အတူတွေကလိန်နေပြီလို့ဒါသဘောထားပါနော်အဲ့တော့ကျွန်တော်ဒီမှာဘေးတွင်မဲတင်တဲ့မိတ်ဆွေတွေက3990029ဆိုတဲ့ဖုန်းနံပါတ်ရဲ့3990032131ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ်အဲ့ဒီ Viber ကနေပြီးတော့ဒါစာရေးသားပြီးတော့ဆက်သွယ်ပြီးတော့ဘေးတွင်မဲများနိုင်ပါတယ်ဒါဒီဟောဒနာပိုင်းလေးကိုကြည့်ကြတယ်ကျွန်တော်ရဲ့မိတ်ဆွေပေါ့နော်မျိုးတော့မှာအကဲအကဲတစ်စုံတည်းအားရှိနေမှာဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ကို့မှာဖြစ်မြောက်ကျင်တဲ့ကိစ္စတွေဖြစ်ထွန်းကျင်တဲ့ကိစ္စတွေအောင်မြင်ကျင်တဲ့ကိစ္စတွေရှိနေမှာဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့အောက်က comment ပေါက်လေးထဲမှာကို့ဖြစ်ချင်တာလေးတွေကိုစူတောင်းစကားလေးရေးထားပြီးခဲ့ကြပါကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုစားရတဲ့ရာပြုလုပ်ပြီးတော့အဲ့ဒီ comment တွေကိုဖတ်ပြီးတော့တိုးချင်းတယောက်ချင်းလိုက်စူတောင်းမြတ်တာပို့တာပေးမှာဖြစ်ပါတယ်နော်အဲ့တော့ပထမဆုံးကျွန်တော်တနင်္ဂနွေသားသမီးတွေအတွက်ကျဲတော်နမိတ်ကိုစတင်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်အကျလာတဲ့တဲတော်နမိတ်ကကြတော့ကျဲပွင့်9ပွင့်ဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့ကျဲပွင့်9ပွင့်ရဲ့အဓိပ္ပာယ်ကဘာကိုညွှန်ပြတာလဲဆိုတော့ကျဲပွင့်9ပွင့်အပင်တွေကနေပြီးတော့ကျဲပွင့်တွေဖြစ်ထွန်းနေတယ်အောင်မြင်နေတယ်ပေါ့နော်ဒီမှာကတော့လူတစ်ယောက်ကဒီတောင်ပွဲတစ်ချောင်းကိုအာဟပြုတ်ပြီးတော့မတ်တက်ရနေတဲ့နမိတ်ဖြစ်ပါတယ်ဒါဘာနမိတ်ဖြစ်ပြလာလဲဆိုတော့ကြီးထွားခြင်းတွေတိုးတက်ခြင်းတွေဖြစ်ထွန်းခြင်းတွေအောင်မြင်ခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါအဲ့တော့တစ်ဖက်ကအနေနဲ့တနင်္ဂနွေသားသမီးတွေကမိမိတို့ရဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေမိမိတို့ရဲ့အလုံးနဲ့ပတ်သက်တဲ့ကိစ္စတွေမိမိတို့ရည်ွယ်ထားတဲ့ကိစ္စညီမထားတဲ့ကိစ္စကြိုးစားအထောက်တဲ့ကိစ္စတွေဟာတေတာပေါင်းဖြစ်မြောက်တတ်တဲ့အချိန်အောင်မြင်တတ်တဲ့အချိန်ဖြစ်ပါအဲ့တော့ကိုလုံနေတဲ့အလုပ်တွေမဖြစ်ဘူးလားဖြစ်မလားဒီကလာမှာဖြစ်နိုင်မဖြစ်နိုင်ဆိုရင်တေချာပေါက်ဖြစ်နိုင်တာပေါ့အောင်မြင်နိုင်လားမအောင်မြင်နိုင်ဘူးလားဆိုရင်လည်းတေချာပေါက်အောင်မြင်နိုင်တဲ့အချိန်ကလာဖြစ်တယ်အဲ့တော့အလုပ်တွေအောင်မြင်နိုင်တဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဖြစ်ထွန်းနိုင်တဲ့အချိန်ဖြစ်တယ်အဲကုမ္ပဏီလုပ်ငန်းတွေကြိုးစားအထောက်ပြီးတော့အောင်မြင်နိုင်တဲ့အချိန်ကလာဖြစ်တယ်အစိုးရဌာနတွေမှာဆိုရင်လည်းယာတုတိုးခြင်းလသာတိုးခြင်းနေရာကောင်းရာချင်းတွေကြုံတွေ့ရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့တဲတော်နမိတ်ရဆိုရင်တော့တေချာပေါက်ဒါကိုကြိုးစားရင်ကြိုးစားတယ်လို့အောင်မြင်တဲ့အချိန်ပေါ့နော်ကိုယ့်ရဲ့ဇွဲလုံးနာဝရိယရဲ့အကျိုးကျေးဇူးကိုပြန်ပြီးတော့ခံစားရတတ်တဲ့အချိန်မျိုးဖြစ်တတ်တယ်။ဒါတစ်ဖက်ကကောင်းတဲ့အချက်ပေါ့နော်။နောက်တစ်ချက်ကကြတော့တင်းငွေသားသမီးတွေရတယ်ဒီကလာမှာနံပါတ်1ကအလုပ်ပင်ပန်းတဲ့တန်ကိုခံရတယ်။အဲ့တော့အလုပ်တွေနေမနာညမနာကိုကစ조사ပြီးတော့ရုံးကန်ပြီးတော့အားထုတ်တဲ့အတွက်အလုပ်နဲ့ပတ်သက်ပြီးတော့ပင်ပန်းတဲ့တန်ပေါ့နော်ခံရတတ်တယ်။ကုမ္ပဏီလုပ်တွေမှာဆိုရင်ကိုယ့်ရဲ့လုပ်ဘကန်ပတ်တွေကအလုပ်နားရတဲ့အတွက်ကိုကသူတို့တာဝန်တွေပါရောပြီးတော့ထမ်းရွက်ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်။အဲနောက်အစိုးရဝန်ထမ်းတွေဆိုရင်လည်းပဲဌာနအလုပ်တွေကိုကိုတယောက်တည်းပဲတာဝန်ယူပြီးတော့ဖြည့်ဆင်းနေရတတ်တယ်၊လုပ်ကိုင်နေရတတ်တယ်၊စောင့်ရနေရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့အတွက်အလုပ်နဲ့ပတ်သက်ရင်စိတ်မောလူမောဖြစ်ရတတ်တယ်၊စိတ်ဆင်းရဲတရားလေးတွေကြုံရတတ်တယ်။နံပါတ်1ကကိုယ့်ရဲ့ဇွဲလုံးလာဝရီရနဲ့ကိုစ조사အထုတ်တာအောင်မြင်မှုရတာတော့တပိုင်းပေါ့နော်။နောက်တစ်ပိုင်းကတော့အလုပ်ကိုင်နေတဲ့ပတ်သက်အနှဲငယ်ပေါ့။ထင်ကုန်မှုလေးတွေ၊ကြံ့ကြာမှုလေးတွေကြုံရတတ်တယ်။မဖြစ်ဘူးလားဖြစ်လားဆိုရင်ဖြစ်တယ်။မအောင်မြင်လားအောင်မြင်လားဆိုရင်အောင်မြင်တယ်။ဒါပေမဲ့နည်းနည်းပါးပါးတော့ထင်ကုန်ကြံ့ကြာမှုလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။အဲ့တော့စိတ်ရှည်ရှည်နဲ့ဇွဲကောင်းကောင်းနဲ့စ조사မှာအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေတော့ဒီကာလမှာကိုကဇွဲလုံးလာဝရီရနဲ့အပတ်တကုတ်စ조사ပြီးတော့ရလာတဲ့အောင်မြင်မှုကိုသူများကခံစားသွားရတာမျိုးတွေဖြစ်တတ်တယ်ပေါ့နော်။အဲ့ဒါလေးတော့သတိထားပါဦး။အလုပ်ထဲမှာဆိုရင်လည်းကိုက조사တယ်ပြီးတော့နာမည်ကောင်းရတော့သူများကရသွားတယ်။အဲ့တော့ဝန်ထမ်းတွေဆိုရင်လည်းပဲအလုပ်ထဲမှာကိုက조사တယ်နော်조사တယ်တော်တော်လေး조사တယ်조사ပြီးတော့တကယ်တကယ်အောင်မြင်သွားတဲ့အခါကျတော့သူများအောင်မြင်သွားတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့ကိုယ့်ရဲ့조사မှုနဲ့ကိုယ့်ရဲ့조사အားထုတ်မှုရဲ့ရလက်ကိုသူများကခံစားသွားရတာမျိုးတွေဖြစ်တတ်တာကိုသတိထားပါ။နောက်တစ်ခုကကျွန်တော်လူမှုရေးနဲ့ပတ်သက်တဲ့ကဏ္ဍတွေမှာဆိုရင်နေရက်နဲ့ဝေးနေတာတို့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်။အဲ့တနင်္ဂနွေသားသမီးတွေကအတွေ့အကြုံကနေပြီးတော့သင်ခန်းစာယူရမယ့်အချိန်ကာလဖြစ်တယ်။အဲ့တော့ကိုယ့်ဘဝမှာကိုယ့်ရဲ့အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေဇွဲလုံးလာဝရီရနဲ့ကိုစ조사အားထုတ်ပြီးတော့ရတဲ့အလုပ်တွေကိုပြန်လှည့်ပြီးတော့နော်ဝေဖန်ပါ၊စဉ်းစားပါ၊သုံးဖြတ်ပါ၊သုံးသပ်ပါ၊ကိုယ့်ရဲ့အာသာတဲ့အာဏာချက်တွေကိုပြန်ပြီးတော့သုံးသပ်ပြီးတော့မှ조사အားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေကသူတစ်ပါးတို့မိတ်ဆွေကောင်းတွေဆရာသမားကောင်းတွေအကြံကောင်းညံကောင်းတွေကိုလည်းတတ်နိုင်သလောက်လက်ခံ조사အားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဇွဲကောင်းကောင်းနဲ့조사ပါအမွေတွေပါလေရတတ်ပါလေ။နောက်ဆွေမျိုးသားချင်းတွေအကြီးအကဲတွေအထောက်ပံ့ကောင်းတွေရတတ်တယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပူတွဲပေါင်းဆက်ပြီးတော့လောက်ကန်ဆောင်ရွက်ပြီးတော့အောင်မြင်မှုမျိုးရတာမျိုးတွေရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းအတိုက်ခံလေးတွေကြုံတတ်တယ်။နောက်ငွေချင်းနဲ့ပတ်သက်ပြီးတော့ကိုစိုးရင်ပူပန်နေပေမဲ့လည်းအဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်။ကျမကြီးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအညံခိုက်တွေကြီးကြီးမားမားအညံခိုက်တွေမရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုစတင်မယ်။စောင့်ဘွယ်ကိစ္စ၊ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်ဖို့ရှိပါတယ်။နောက်အခြေအနေနောက်ရေးနဲ့ပတ်သက်ရင်တော့
အဲသူကခွဲပလာထဲမှာငားဝင်နေတဲ့နာမည်ဖြစ်တယ်။သိချမ်းသာပြောရှင်ရခြင်းတွေကျုံတွေ့ရတတ်တယ်။အဲ့တော့အခြေအနေနောက်ညာပတ်တဲ့ရင်လည်းပဲသိချမ်းသာပြောရှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။အဲ့တော့ကျမ်းပိုင်နဲ့ပတ်တဲ့တော့နှလုံးအားနေတာလို့နှလုံးအောင်းတာမျိုးလေးတွေဖြစ်တတ်တယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ကျဲပွင့်ခုနှစ်ပွင့်ဆိုတဲ့နာမည်ကြာတာပေါ့နော်။အဲ့တော့အောင်မြင်ခြင်းနေနဲ့အလုပ်ပင်ပန်းခြင်းနေနဲ့ဒွန်တွဲနေတဲ့အချိန်ကာလလို့ပြောမယ်ဆိုရင်လည်းမမှားပါဘူးနော်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါစဉ်အစိမ်းအောင်ကောင်းပါတယ်အဲ့တော့အကြောင်းတိကကိစ္စရှိတဲ့အခါအစိမ်းအောင်လေးတွေဝတ်ပါဆောင်းပါအဲ့တော့ထီတော့တာတွေကံစားမဲ့တို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေအတွက်ခုနှစ်ကနန်းများများပါတဲ့နံပါတ်တွေရှားပြီးတော့ထိုးပါတက်ကြီးရွယ်ဦးတွေကိုပဲဖြစ်ဖြစ်အဘဘိုးဘိုးအောင်တို့ဘိုးမင်းအောင်တို့ကိုပဲဖြစ်ဖြစ်ကောင်းဝဲလှူပြီးတော့ဆူတောင်းလိုက်ပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားပြီးမှာဖြစ်ပါတယ်နော်ဟာဒင်းလာသားသမီးမိတ်ဆွေများအတွက်အပတ်တင်တောက်ကြံနေညနေ6:00နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖာကြပြီးမှာဖြစ်ပါတယ်ဒီကနေ့ပတ်တည်တော့ရေဘေးကူညီကယ်ဆယ်ရေးခရီးတွေတွားနေရတဲ့အတွက်ရိုက်ကူးရေးလုပ်ဖို့အတွက်အချိန်မမီလိုက်တဲ့အတွက်ပေါ့နော်ဟော်တယ်ကငါတပတ်ပြတ်သွားပါတယ်ဒီတပတ်မှာတော့မရရတဲ့အချိန်လေးတွေမှာတတ်နိုင်တော့ကြိုးစားပြီးတော့နော်အချိန်မီရိုက်ကူးပြီးတော့ဒါတင်ပေးလိုက်ခြင်းဖြစ်ပါတယ်ဟော်တယ်စီတင်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုအရေးကြီးတဲ့စကားလေးတစ်ခုပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ပေါ့နော်ကျွန်တော်ရဲ့ဆရာဟင်းတင်းဆိုတဲ့နာမည်နဲ့အကောင့်တူတွေဖွင့်ပြီးတော့ပေးတူတွေဖွင့်ပြီးတော့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလူခံနေတဲ့ပို့တွေတွေ့ရပါတယ်ရေဘေးကူညီကယ်ဆယ်ရေးတို့အဘထွက်ပွဲတို့နော်အဲ့လိုအလူခံပို့တွေတက်နေတာတွေ့ရပါတယ်ကျွန်တော်ဆရာဟင်းတင်းဆိုတာကဘယ်တော့မှဘသူစီရမှာဘာအကြောင်းနဲ့မှအလှူခံခြင်းလုံးဝမရှိပါဘူး Facebook Messenger, Pay Messenger, TikTok Messenger တွေကနေပြီးတော့လုံးဝစာမရေးပါဘူးလာပြီးတော့စကားမပြောပါဘူးเนาะအဲ့တော့ဒါမှမဟုတ်ကျွန်တော်တို့မိတ်ဆွေတွေအလိန်ခံရတဲ့ဘေးကနေပြီးတော့ပါနော်လွမြောက်ဖို့အတွက်တတ်နိုင်တဲ့လောက်သတိထားဖို့ဒါအားလုံးကိုအသိပေးခြင်းဖြစ်ပါတယ်ရောက်နေတဲ့ရောက်လဲဝေဒီဗီဒီယိုဖိုင်လေးတွေကိုတတ်နိုင်တဲ့လောက်ဝေမျှပေးဖို့ဖြစ်ပါတယ်เนาะဒါကြောင့်အလှူမခံပါဘူးဘယ်တော့မှမလဲအလှူမခံပါဘူးနောင်လဲအလှူမခံပါဘူးဘူးလဲအလှူမခံပါဘူးเนาะနောက်ကျွန်တော်စီမှာဗေဒီမေးတင်တဲ့မိတ်ဆွေတွေက Viber နေမိပါနော် Facebook Messenger တွေ Pay Messenger တွေ TikTok Messenger တွေကြတော့ account တွေကနေပြီးတော့ဒီလိုခဏခဏအလိန်ပြဿနာတွေကြုံရတဲ့အတွက်ကျွန်တော်က Viber တစ်မျိုးတည်းရပဲကျွန်တော်နဲ့ဆက်သွယ်နိုင်ပါတယ်အဲ့တော့ကျွန်တော်ဒီမှာဗေဒီမေးတင်တဲ့မိတ်ဆွေတွေကျွန်တော်ဒီမှာအဆောင်ရတရားပစ္စည်းလေးတွေမှားယူခြင်းတဲ့မိတ်ဆွေတွေနောက်ကျွန်တော်နဲ့တိုင်ပင်ခြင်းတဲ့မိတ်ဆွေတွေအခက်အခဲတွေကိုဆွေးနွေးခြင်းတဲ့မိတ်ဆွေတွေကကျွန်တော်ရဲ့ Viber နံပါတ်ဖြစ်တဲ့39092209ဆိုတဲ့ဖုန်းနံပါတ်ရဲ့39092209131ဆိုတဲ့ဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ်နော်အဲ့ဒီ Viber နေပြီးတော့ကျွန်တော်ဆက်သွယ်ပြီးတော့လာပြီးတော့ဗီဒီယိုမေးချင်တာပဲဖြစ်ဖြစ်တိုင်ပင်ဆွေးနွေးချင်တာပဲဖြစ်ဖြစ်နော်လာပြီးတော့စာရေးသားဆက်သွယ်လို့ရပါတယ်အဲ့တော့အရေးကြီးတာတော့ကျွန်တော်လုံးဝအလှူမခံပါဘူးနော်အလှူမခံပါဘူးအလှူခံနေတဲ့ပေ့တွေအလှူခံနေတဲ့ဗီဒီယိုတွေတွေ့ရင်ဒါလုံးဝကျွန်တော်မဟုတ်ပါဘူး account တွေဖြစ်ပါတယ်နော်အဲ့တော့တနင်္လာသားသမီးတွေအတွက်ကျွန်တော် Hot Trend စီစဉ်လေးစပါမယ်တနင်္လာသားသမီးတွေကဒီကလာမှာကျွန်တော်တို့ကြက်လာတဲ့တဲတော်နမိတ်ကကြတော့ကျဲပွင့်နမိတ်ပေါ့နော်ကျဲပွင့်လူလင်းတဲ့လူလင်းတို့ကကျဲပွင့်ကိုတက်ဆောင်ပြီးတော့နမိတ်ဖြစ်ပါအဲ့တော့မြင်းနမိတ်ပေါ့ဒါကြောင့်တနင်္လာသားသမီးတွေကဒီကလာမှာခရီးနဲ့ပတ်သက်တဲ့ကိစ္စအောင်မြင်မှုရတာပါတယ်ခရီးကားဘုတ်ကိစ္စတွေစူးစမ်းနေတယ်အားထုတ်နေတယ်တနင်္လာသားသမီးတွေအတွက်လက်ရင်းကောင်းကြရခြင်းတွေသူတို့ကြကြခက်ခဲနေတဲ့ခရီးတွေဖြစ်မြောက်သွားတယ်ဖြစ်ထွန်းသွားတယ်အောင်မြင်သွားတာမျိုးတွေကြုံရတာပါကုန်းလန်းခရီးနဲ့ပတ်သက်ရင်အထူးအကျိုးပေးတာပါအဲ့တော့ခရီးကားဘုတ်တွေရည်ရွယ်နေတဲ့ရည်မှန်းနေတဲ့ကြံတည်နေတဲ့စူးစမ်းအားထုတ်နေတဲ့တနင်္လာသားသမီးတွေဆိုရင်ဒီကလာမှာအထူးကောင်းပါတယ်နမနစ်ကကျဲပွင့်နမိတ်ဖြစ်တယ်ကျဲပွင့်နမိတ်ဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခြေအနေကောင်းနိုင်ပါတယ်အဲ့တော့ကိုကငွေကြေးရှာဖွေနေတဲ့ဆိုရင်အောင်မြင်မှုရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့စ조사နေတယ်အထုတ်နေတယ်ဆိုရင်အကျိုးပေးတတ်တယ်ကောင်းကောင်းတတ်တယ်အဆင်ပြေတတ်ရရကြည့်တဲ့ငွေကြေးရဖို့အတွက်ပေးရကြည့်တဲ့ငွေကြေးပေးဖို့အတွက်ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီကလာမှာတနင်္လာသားသမီးတွေအတွက်ထူးခြားတဲ့နှစ်ချက်ရှိတာပါနော်တစ်ချက်ကတော့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်ကောင်းတယ်နံပါတ်2ချက်ကတော့ငွေကြေးနဲ့ပတ်သက်ပြီးတော့အင်မတန်မှကောင်းတယ်နံပါတ်3ကစွန့်စားစရာမလိုပဲနဲ့ဖြည်းဖြည်းမှန်မှန်လှုပ်ခြင်းအပြင်အောင်မြင်မှုရတတ်ပါမစွန်စားနဲ့စွန်စားကြရမလို့နော်စွန်စားဖို့အတွက်လည်းမစင်းသားနဲ့စွန်စားမယ့်အလုပ်တွေဆိုရင်လည်းပဲမလုပ်နဲ့ကိုယ့်ရဲ့အလုပ်ကလေးတွေကိုပုံမှန်တိုင်းလေးပဲဖြည်းဖြည်းသေးသေးတက်တောင်တက်တာလုပ်ကင်သွားမယ်ဆိုရင်အောင်မြင်မှုရတတ်တယ်အဲ့တော့စွန်စားကြရမလို့ဖြည်းဖြည်းမှန်မှန်လုပ်ကင်ခြင်းအပြင်စူးစမ်းအထောက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်နိုင်မလားရှုံးမလားနော်မသေးတာမရေရာပြီးတော့ကြောက်တဲ့ကိုခုံချမယ့်အလုပ်မျိုးတွေစွန်စားမယ့်အလုပ်မျိုးတွေဆိုရင်တော့တနည်းလားသားသမီးတွေကမလုပ်တင်ပါဘူးနော်နောက်ဒီကလာမှာမမျှော်လင့်မဲနဲ့ဥပဒေနဲ့ညီစွန်းတဲ့အလုပ်တွေကိုလုပ်မိတတ်ပါတယ်ဥပဒေနဲ့ညီစွန်းတဲ့အလုပ်တွေကိုရှောင်ပါနောက်ရေရုံလုပ်ငန်းနဲ့ရေချွေးလုပ်ငန်းနှစ်ခုရှိတယ်ဆိုရင်ရေချွေးလုပ်ငန်းကိုအဓိကထားပြီးတော့တိစောက်တဲ့အချိန်ကာလမျိုးဖြစ်ပါလေအလုပ်ကံနေတဲ့ပတ်သက်ရင်ကိုယ်ပိုင်လုပ်ငန်းတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေခရီးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအင်မတန်မှကံကောင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်နောက်တစ်ခုကမြင်းစီရဲမဲ့တယောက်ကကျဲပွင့်ကိုတည်ဆောင်လာတဲ့နမိတ်ဖြစ်တဲ့အတွက်အလိုလိုနည်းနဲ့လက်ဝင်နေတတ်တယ်အလိုလိုနည်းနဲ့လက်ရှင်နေတတ်တယ်လုပ်ငန်းဆောင်တာတွေမှာအောင်မြင်နေတတ်တဲ့အချိန်ကာလဖြစ်တယ်ကိုကဇွတ်တရုံမလုပ်နဲ့ရဇုတ်တို့မလုပ်နဲ့လောင်းကစားနဲ့ပတ်သက်တာတွေမလုပ်နဲ့ဖြန်းလန်းစီးပွားရေးတာတွေမလုပ်ရင်ရပါပြီနော်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ငွေကုန်ကြီးကြနောက်တတဲ့ဆွေမျိုးသားချင်းတွေရဲ့အမှုကိစ္စတွေကိုလိုက်ပါပြီးတော့တာဝန်ယူပြီးတော့လှုပ်ဆောင်ပေးနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကိုယ်အင်မတန်မှယုံကြည်တဲ့လေးသားတဲ့မိတ်ဆွေတွေအပေါင်းအသင်းတကယ်ချင်းတွေကကိုယ်ဆွန့်ခွာသွားတာမျိုးတွေဖြစ်တတ်တယ်။နောက်စီးပွားရေးနဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကလက်ဝင်နဲ့လက်ရှင်နဲ့ငွေကန်ကောင်းတာမှန်ပေမဲ့ကိုယ်ကိုယ်တိုင်ကလည်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုစိတ်မဝင်စားသလိုဖြစ်နေတတ်တယ်။နံပါတ်3ချက်ကကျန်းမာရေးပေါ့နော်။ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံအခိုက်တိတိမမမရှိဘူး။ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။
နောက်ချေးနောက်ရင်းနဲ့ပတ်သက်တဲ့ကန္တရာမှာကြတော့တိမ်တိုက်တိုက်ထွက်လာတဲ့လက်ကနေပြီးတော့ကျဲပွင့်တွေတဲဆောင်ပြီးတော့ပေးတယ်တင်ကြတာမျိုးဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေရဲ့အချေးနဲ့ပတ်သက်တဲ့ကန္တရာကောင်းတယ်အိမ်နောက်ရင်းနဲ့ပတ်သက်တဲ့ကန္တရာကောင်းတယ်ကိုချစ်သူကိုအိမ်နောက်ဘက်ကနေပြီးတော့ကံကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေစိတ်ပျော်ရွှင်ရခြင်းတွေတဲဆောင်လာမဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်အဲ့ဒါတနင်္လာသားသမီးတွေအတွက်တပတ်တာကာလမှာကျွန်တော်ရမယ်ကံကြမ္မာအဆိုးကောင်းတွေကိုတဲတော့ကခုနှစ်ကတ်ချပြီးတော့ကျွန်တော်ဖတ်ကြားပေးခြင်းဖြစ်ပါတယ်အဲ့တော့လည်းနေတော့သားသမီးတွေဒီကလာမှာစီးပွားရေးလုပ်ဖို့တွေအလုပ်ကံတွေလုပ်ဖို့တွေအကြံတွေတွေလုပ်ဖို့အတွက်ဒီဟော့ဒ်ဂရမ်ပိုင်လေးတွေကိုကြည့်ပြီးတော့ဆုံးဖြတ်မယ်။တနင်္လာသားသမီးတွေဆိုရင်အင်ဗရာမလုတ်တင်ပါလေ။ခရီးနဲ့ပတ်သက်တဲ့ကိစ္စတွေငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ပုံမူပြီးတော့လုတ်တင်ပါလေ။စွန်သားအမယ်အလုပ်လောင်းသားလုပ်တွေဆိုရင်တော့ရှောင်းတင်ပါလေနော်။တနင်္လာသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အစိမ်းရောင်နဲ့အနီရောင်နဲ့ကောင်းပါလေ။ထီထိုးတာတွေကံသမတ်တွေကိုဝသနာပါလေ။တနင်္လာသားသမီးတွေဆိုရင်ကျွန်တော်တို့တင်ကနန်းများများပါလေ။နံပါတ်တွေရှာပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသာသနာလန်ဆယ်လက်ကလူပူတော့ပြီးတော့ဆူတောင်းပါဘောနော်ကျွန်တော်တို့ဖျားတောင်းတဲ့နေပါဒီမှာဝဲလို့ရပါတယ်သာသနာလန်လို့မေးပြီးတော့ဝဲလို့ရအဲ့ဒီသာသနာလန်ဆဲလက်ကိုမေးပြီးတော့ဝဲပြီးတော့မြတ်စွာဘုရားလှူဒန်းမှာတနင်္လာသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံစားတာအညာကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်တနင်္လာသားသမီးတို့ရဲ့မိတ်ဆွေများကိုယ်ရေးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလိုရာဆန္ဒတလုံးတွေပါလေရရှိနိုင်ကြပါစေကျန်တဲ့အောင်လို့တောင်းတိုင်းမြောက်ကြပါစေလို့အားလုံးကိုဆူတောင်းမြတ်တာများလိုက်လိုက်လည်းပို့တာပြလိုက်ရပါတယ်နော်တနင်္လာသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်အင်္ဂါသားသမီးမိတ်ဆွေများတို့ရဲ့အပတ်စဉ်တောက်ကြံနေညနေ6နာရီမှာတိပိနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲရော့နမိတ်ကိုတဲရော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်နော်။ဟောသနန်းစီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုအရေးကြီးတဲ့ဇာတ်လေးတစ်ခုပြောချင်ပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့နာမည်ပေါ့နော်ဆရာဟိနေဆိုတဲ့နာမည်နဲ့အကောင့်တူတွေပေတူတွေဖွင့်ပြီးတော့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလူခံနေတဲ့ပို့တွေအလူခံနေတဲ့အကောင့်တွေတွေ့ရပါတယ်။အဲ့ဒါတွေအကုန်လုံးကအကောင့်တူတွေဖြစ်ပါတယ်။နော်ရေဘဲကူညီရေးကယ်ဆယ်ရေးအတွက်တူအဘထွက်ပွဲတူအဲ့လိုမျိုးအလူခံနေတာတွေတွေ့ရပါတယ်။အဲ့ဒါတွေအကုန်လုံးကအကောင့်တူတွေပါနော်။ကျွန်တော်ဆရာဟိနေဆိုတာမြေတိအချိန်တုန်းကမှအလူမခံပါဘူး။ဘယ်တော့မှလည်းအလူမခံပါဘူးနော်။ဘာအတွက်နဲ့မှလည်းအလှူခံပါဘူးရေဘဲကူညီကလေးတွေအတွက်လည်းအလှူမခံခဲ့ပါဘူးဒါကြောင့်မလို့အလှူခံတဲ့ပို့တွေအကောင့်တွေတွေ့ရင်အဲ့ဒါတွေကတော့အလိန်ညာအကောင့်တူတွေဖြစ်ပါတယ်အားလုံးသိအောင်တတ်နိုင်တော့ဝေးမြပေးကြပါလို့မြစ်တာရခင်နေပါတယ်နော်နောက်ကျွန်တော်ဒီမှာအကြောင်းပြမျိုးနဲ့ဗေဒင်မေးနေတဲ့မိတ်ဆွေတွေအဆောင်ရရာပြည်သိတွေမှာယူနေတဲ့မိတ်ဆွေတွေနောက်ကိုယ့်ရဲ့ခက်ခဲတွေကိုတိုင်မြင်နေတဲ့မိတ်ဆွေတွေအကူညီတောင်းနေတဲ့မိတ်ဆွေတွေတွေ Facebook Messenger, Page Messenger, TikTok Messenger တွေကနေပြီးတော့နော်ဗေဒင်မဟောပါဘူးအဆောင်ရရာပြည်သိတွေမရောက်ပါဘူးစကားလည်းလာမပြောပါဘူးဘာကြောင့်လဲဆိုတော့အဲ့လိုပါပဲအကောင့်တူတွေတောင်းကြလို့ပါအကောင့်တူတွေရှိလို့ပါခဏခဏအလိန်ခံရတာတွေတွေ့ကြလို့ပါနော်ဒါပေမဲ့ကျွန်တော်နဲ့ဆက်သွယ်ခြင်းနဲ့ကျွန်တော်ဒီမှာဗေဒင်မေးခြင်းနဲ့ဆိုရင်ညံဘူးသောကတုပ်ကိုတသောင်းပဲတတ်မှတ်ထားတာပါအများကြီးမဟုတ်ပါဘူးလူတိုင်းမေးနိုင်အောင်လို့တမင်တက်တက်ကိုတသောင်းလို့တတ်မှတ်ထားခြင်းမြန်မာငွေတသောင်းကျပ်ပဲတတ်မှတ်ထားခြင်းဖြစ်ပါလေအဲ့တော့ကျွန်တော်ဒီမှာဗေဒင်မေးခြင်းနဲ့ဆက်သွယ်ခြင်းနဲ့တိုင်မြင်ခြင်းနဲ့အကူအညီတောင်းခြင်းနဲ့ဆိုရင်3992929ဆိုတဲ့ဖုန်းနံပါတ်ရဲ့3992932131ဆိုတဲ့ဖုန်းနံပါတ်နှလုံးမှာ Viber ရှိပါလေအဲ့ Viber နေပြီးတော့ကျွန်တော်စာရေးပြီးတော့ဆက်သွယ်နိုင်ပါလေနော်အင်္ဂါသားသမီးတွေအတွက်ကြာလာတဲ့တေရော့နမိတ်ကခွဲပလား၃လုံးကိုကိုင်မြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်။နမိတ်ထဲမှာတော့အမျိုးသမီး၃ယောက်ကခွဲပလားတွေကိုကိုင်မြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်ကဘာလို့ညွှန်ပြတာလဲဆိုပူပေါင်းဆောင်ရွက်ပြီးတော့အကျိုးအမြတ်ရလာအောင်ညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဒီကလမှာဒီနမိတ်ကိုအခြေအနေအပြင်အင်္ဂါသားသမီးတွေကစက်တူလုပ်ငန်းတွေ၊ဆေးရလုပ်ငန်းတွေ၊ပူတွဲပေါင်းစပ်လုပ်ငန်းတွေမှာအထူးအကျိုးပေးပြီးတော့ကံကောင်းတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ခွဲပလား၃လုံးကိုကိုင်မြောက်ထားတဲ့နမိတ်ဖြစ်တဲ့အတွက်တကူကောင်းမဆန်နဲ့အတ္တမကြည့်နဲ့တကူကောင်းတယောက်ကမလုပ်နဲ့။လူတွေနဲ့လူတွေကိုစီးယုံပြီးတော့မှအောင်မြင်အောင်လုပ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အလုပ်ထဲမှာဆိုရင်လည်းပဲကိုယ့်ရဲ့လုပ်ပေါင်းကိုင်ဖက်တွေကိုတတ်နိုင်တော့အဆင်ပြေအောင်ကြိုးစားပါ၊တိုင်ပင်ပြီးတော့လုပ်တင်ပါလေ။နောက်ဝင်းနှန်းလုပ်တွေဆိုရင်လည်းပဲကိုယ့်တယောက်တည်းအောင်မြင်အောင်လုပ်လို့မရဘူး။ကိုယ့်ကိုဝိုင်းဝန်းပြီးတော့ကူညီပေးမယ်၊ထောက်ပံ့ပေးမယ်၊မိတ်ဆွေတွေလုပ်ပေါင်းကိုင်ဖက်တွေလိုပါလေ။တယောက်ငယ်သားတွေလိုပါလေ။ဆရာသမားလိုပုဂ္ဂိုလ်တွေလိုပါလေ။အားလုံးကပူးပေါင်းဆောင်ရွက်ပြီးတော့ဒါအောင်မြင်မှုရအောင်ကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကစက်တူလုပ်ငန်း၊ဆရာလုပ်ငန်းတွေအောင်မြင်တတ်တယ်။နောက်လူအများနဲ့ပူးတွဲပေါင်းစပ်ပြီးလုပ်ငန်းရတဲ့အလုပ်တွေမှာတူတူကြကြအကျိုးပေးတတ်တယ်၊ကံကောင်းတတ်တယ်၊အဆင်ပြေတတ်တယ်။တူကောင်းတယောက်ကောင်းလိုရမယ်လို့တွေအတ္တကြီးမဲ့လို့တွေတကူကောင်းဆံမဲ့လို့တွေဆိုရင်သတိထားပြီးတော့ရှောင်ကျင်းသင့်တယ်ပေါ့အဲ့တော့ဒီကလာမှာကျွန်တော်တို့ခွဲပလားတွေရဲ့နမိတ်ကလက်ဝင်ခြင်းလက်ရွှင်ခြင်းကံကောင်းခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကအလိုလိုနေနေလက်လာပါတွေဝင်နေတတ်တယ်မမျှော်လင့်မဲ့နဲ့ထိပေါက်တယ်လို့ငွေစုလိုက်ကြွန်လိုက်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့စိုက်ပျိုးရေးလုပ်ငန်းတွေသီးနှံစိုက်ပျိုးရေးလုပ်ငန်းတွေမှာဖြစ်ထွန်းအောင်မြင်တတ်တယ်နောက်စိုက်ပျိုးရေးစေးတိုင်လိုဟာမျိုးတွေနောက်မြေဩဇာရောင်းတာတို့စိုက်ပျိုးရေးနဲ့ဆက်ဆက်တဲ့ပြည်တိရောင်းဝယ်တဲ့လုပ်ငန်းတွေမှာတူတူများများအကျိုးပေးတတ်တယ်အောင်မြင်တတ်တယ်ကံကောင်းတတ်အဲ့တော့ဒီဗီဒီယိုဖိုင်ကိုကြည့်ရှုနေကြတဲ့အင်္ဂါသားသမီးတွေမှာတချို့ကကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့ပုံမှန်ကြည့်ပြီးတော့ကိုယ့်ရဲ့အလုပ်တွေလုပ်တဲ့မလုပ်တဲ့ဆုံးဖြတ်ပြီးတော့လုပ်ကြတဲ့တချို့လူတွေရှိပါတယ်နော်။စောင့်ကြည့်နေတဲ့လူတွေရှိတယ်။အဲ့ဒီမိတ်ဆွေတွေအတွက်ဆိုရင်တော့ဒီကလာရဲ့နမိတ်ကစိုးမိုးတွေနဲ့နမိတ်ကအင်္ဂါသားမှာကောင်းပါနော်။အင်္ဂါသားမှာကောင်းပါတယ်။နော်စီးပွားရေးနဲ့ပတ်သက်တဲ့အလုပ်နော်အဖျော်ရေးရမကလုပ်ငန်းတွေစက်တူဆရာလုပ်ငန်းတွေဥတွဲပေါင်းဆက်လုပ်ငန်းတွေစိုက်ပျိုးရေးနဲ့ဆက်ဆက်တဲ့ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေအတွက်လုပ်တဲ့မလုပ်တဲ့ဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော့ဆုံးဖြတ်မယ်ဆိုရင်တော့လုပ်တင်တယ်လို့ပြောမှာဖြစ်ပါတယ်။စက်တူလုပ်ဖို့ဆုံးဖြတ်ချက်ချဖို့ခရင်နေတဲ့ကိစ္စဆိုရင်အောင်မြင်တတ်တယ်။နောက်လူအများနဲ့ပူးတွဲပေါင်းစပ်ပြီးတော့လုပ်ကင်မှုကိစ္စတွေအတွက်စ조사အထုတ်နေတဲ့ဆိုရင်လည်းအောင်မြင်မှုရတယ်။နောက်အလုပ်ထဲမှာလူတွေကအတိုက်ခံများနေတယ်။အထက်လူကြီးတွေဆရာသမားတွေနဲ့လည်းအဆင်မပြေဘူး။ရှေ့ဆက်အဆင်ပြေနိုင်မပြေနိုင်သိကျင်တဲ့အင်္ဂါသားသမီးတွေဆိုရင်လည်းခွဲပလား၃လုံးပူးပေါင်းဆောင်ရွက်တဲ့နမိတ်ဖြစ်တဲ့အတွက်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်။ဒါကြောင့်အင်္ဂါသားသမီးတွေအတွက်ကံကြမ္မာတိအင်္ဂါသားမှာကောင်းတယ်။အဓိကတော့အတ္တမကြီးနဲ့တကူကောင်းမဆန်နဲ့တကူကောင်းတယောက်ကမလုံနဲ့ငါတယောက်တည်းအတွက်ပဲမတွေးနဲ့အားလုံးနဲ့ပူးပေါင်းဆောင်ရွက်ပြီးတော့조사ရင်조사နိုင်တော့အကျိုးပေးတတ်တယ်ကံကောင်းတတ်တယ်အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ကိုယ်နဲ့မတည့်တဲ့ဆွေမျိုးသားချင်းတွေနဲ့တောင်ပြန်ပြီးတော့တည့်သွားတတ်တယ်။ကို့ကိုနှစ်ကာလရှည်များစွာမခေါ်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေကဒီကာလမှာကို့ကြီးကိုထူးထူးခြားခြားလက်ဆောင်ပစ္စည်းတွေလာပေးတာလို့
အဲ့လိုမျိုးတွေတောင်ကြုံရတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ကိုမျောလင်းထားတဲ့အတိုင်းမျောမှန်းထားတဲ့အတိုင်းဖြစ်မြောက်ပြီးတော့အောင်မြင်မှုရတတ်တယ်။ကျန်းမာရေးနဲ့ပတ်သက်ရင်စိုးစိုးရွားရွားအញ្ញံကိုက်မရှိဘူး။တင်နာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နန်းကိစ္စ၊စောင်းမကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။ခြေရင်းနှောင်းနဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့စီးပွားရေးနဲ့အခြေရေးမှာလွန်ဆွဲရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။အဲ့တော့အခြေရေးကိုပဲဦးစားပေးရမလား။အိမ်တော်ရေးတွေကိုပဲဦးစားပေးရမလား။နောက်အလုပ်ကိစ္စကိုပဲဦးစားပေးရမလား။အဲ့လိုမျိုးလွန်ဆွဲရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်နည်းနည်းလေးတော့စိတ်မောလူမောဖြစ်ရတတ်ပါတယ်။အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေအတွက်ကံကြမ္မာသည်ကင်မရာမှာကောင်းသောနမိတ်တွေစိုးမှုနေတယ်တရားနမိတ်ဖြစ်ပါတယ်။အင်္ဂါသားသမီးတွေကကျွန်တော်တို့ဒီကလမှာအခုအတွက်ကံကောင်းနေတဲ့အယောင်တွေနော်အနီအောင်လေးတွေအဝါရောင်လေးတွေကောင်းပါတယ်။အဲ့တော့အကြောင်းချင်းကိစ္စရှိတဲ့အခါအနီအောင်လေးတွေဝတ်ပါအဝါရောင်လေးတွေဝတ်ပါ။နောက်ထီတော့တာတွေကံသမ်းမဲ့ထုတ်တာတွေကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်သုံးကနားများပါတယ်နံပါတ်တွေရှာပြီးတော့ထုတ်ပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတောက်တော်ရေ3ခွက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။တန်ဃာတော်ရှင်သူမြတ်တွေကိုရေတံဘူး3ဘူးကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။အင်္ဂါသားသမီးတို့ရဲ့မိတ်ဆွေအပေါင်းကိုယ်ကြီးကျမ်းစာရှင်စိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတလုံးတစ်ပါးတည်းရရှိနိုင်ကြပါစေ။ကျန်းတဲ့အောင်လို့တောင်းနေကြပါစေလို့ဆုတောင်းမြတ်တာများလှိုက်လိုက်လည်းလည်းပို့တာပေးလိုက်ရပါတယ်နော်။သမီးမိတ်ဆွေများအားလုံးမင်္ဂလာပါ။ဘုရုဒ္ဓသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြံနေညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နိုင်ကိုတဲတော်က9ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်။ပြီးခဲ့တဲ့ဗတ်တွေတုန်းကရေဘေးကူညီကယ်ဆယ်ရေးခရီးတွေတွားနေတဲ့အတွက်ကျွန်တော်တို့ဟောစတန်းတွေရိုက်ကူးဖို့အချိန်မရတဲ့အတွက်နော်တပတ်ပြတ်သွားပါတယ်နော်ဒီတပတ်မှာတော့မရရတဲ့အချိန်လေးတွေမှာကျွန်တော်တို့ဟောစတန်းလေးတွေတက်နေတော့ကြိုးစားပြီးတော့ရိုက်ကူးပြီးတော့ဒါတင်ပေးခြင်းဖြစ်ပါတယ်အဲ့တော့ဟောစတန်းစီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုအရေးကြီးတဲ့ဇာတ်ကားလေးတစ်ခုပြောချင်ပါတယ်နော်အဲ့တော့ဗာလဲဆိုတော့ကျွန်တော်ရဲ့ဆရာရင်းနေတဲ့နာမည်နဲ့အကောင့်တူတွေပေးတူတွေဖွင့်ပြီးတော့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလူခံနေတဲ့ပို့တွေကိုမကြာခဏတွေ့ရပါတယ်ရေဘေးကူညီကယ်ဆယ်ရေးအတွက်တို့အဘထွက်ပွဲတို့စတင်ပြန်ပါနော်အနီမျိုးမျိုးခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလူခံနေကြတာတွေ့ရပါတယ်နော်အကောင့်တူတွေဖွင့်ပြီးတော့ပေးအတူတွေဖွင့်ပြီးတော့အလူခံနေကြတာပေါ့အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေသိအောင်ကျွန်တော်ပြောချင်တာကတော့ကျွန်တော်ဆရာဟင်းနေတော်ဒီဘယ်အတွက်မှအလူမခံပါဘူးဘာအတွက်မှအလူမခံပါဘူးဘယ်တော့မှအလူမခံပါဘူးအဲ့တော့အလူခံနေရင်လည်းဆရာဟင်းနေတော်မဟုတ်ပါဘူးနော်အလူခံနေတာအလူခံနေတဲ့ပို့တွေပေ့တွေပြည့်ရင်လည်းအဲ့ဒါအကောင့်တူတွေဖြစ်ပါတယ်ဒါအားလုံးခဏခဏဒီအလိန်ခံနေရတယ်ဆိုတဲ့သတင်းတွေကျွန်တော်အချီကိုလာလာပြောတာကိုတွေ့ရတဲ့အတွက်အားလုံးသိအောင်ကျွန်တော်ကကြောက်ကြခြင်းဖြစ်ပါတယ်ဒါကြောင့်အားလုံးသိအောင်လည်းတက်နေကြလားပြန်လည်ပြီးတော့ဝေမျှပေးကြဖို့တောင်းပန်ပါတယ်နော်တချို့မိတ်ဆွေတွေကကျွန်တော်ဒီမှာဗေဒင်းမေးနေကြတယ်တချို့အဆောင်ကြရာပစ္စည်းတွေမှာတင်ကြတယ်အမေမိရဲ့အကက်ကိုတိုင်ပင်နေတဲ့သူတွေလည်းပဲအကောင့်အတူတွေပြဿနာတွေရှိတဲ့အတွက် Facebook Messenger, Pay Messenger, TikTok Messenger တွေကနေလုံးဝဗေဒင်မဟောပါဘူး။အဲဒီကနေကျွန်တော်စကားလည်းလာမပြောပါဘူး။ဘာအကြောင်းနဲ့မှလည်းလာပြီးတော့နှုတ်မဆက်ပါဘူးနော်။ကျွန်တော်နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တခုတည်းသောနီးလန်းကတော့ Viber နဲ့ဆက်သွယ်ပါ။ကျွန်တော် Viber နံပါတ်ကိုဒီကနေပြတရားဝင်ပြောပါမယ်နော်။3999290029ဆိုတဲ့ဖုန်းနံပါတ်ရယ်။3909032317ဆိုတဲ့ဖုန်းနံပါတ်ရယ်။အဲ့ဖုန်းနှလုံးပဲ Viber သုံးပါလေ။အဲ့ကနေပြီးတော့စာရေးပြီးတော့ဆက်သွယ်အကူအညီတောင်းနိုင်ပါနောက်ကျွန်တော်ဒီမှာဗေဒင်းမေးနေတဲ့လူတွေအတွက်ညံဘူးစွာကတက်ဦးကိုမြန်မာငွေ100,000ပဲတက်မှတ်တာပါဒါလည်းပဲကျွန်တော်တို့မိတ်ဆွေတွေခက်ခဲနေတဲ့မိတ်ဆွေတွေလူတိုင်းကျွန်တော်နဲ့ဗေဒင်းမေးခြင်းမေးလို့ရအောင်ဆိုပြီးတော့ညံဘူးစွာကတက်ဦးကို100,000ပဲတက်မှတ်ထားခြင်းဖြစ်ပါတယ်နော်ရရရကြီးဗာကြီးညာကြီးဘာမှအလှူမခံပါဘူးအားလုံးသိအောင်တက်နိုင်တော့အကျိုးဝေးမြပေးဖို့မေတ္တာရခံနေပါတယ်နော်အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်တဲတော်နမိတ်ကိုစပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကကြတော့ကွယ်ပလားထဲမှာငါးဝင်နေတဲ့နမိတ်ဖြစ်ပါတယ်ကွယ်ပလားထဲမှာငါးဝင်နေတဲ့နမိတ်ဆိုတော့ဒါလောက်ကောင်းတာပေါ့နော်ဒီရေးရဲငါးကကွယ်ပလားထဲကိုတောင်ရောက်ရှိလာတဲ့ဆိုတဲ့နမိတ်ဖြစ်ပါအဲ့တော့အခွင့်အရေးတွေအခွင့်အလမ်းတွေအောင်မြင်ခြင်းတွေကကိုယ့်အိမ်ကိုတကားလာကောက်မယ်လို့နမိတ်ကောက်မယ်ဆိုရင်ကောက်လို့ရပါအဲ့တော့ကိုကအလုပ်ကိစ္စတွေကိုကအလုပ်မရှိဘူးအလုပ်ရှာနေတာပေါ့နော်အလုပ်ရှာနေတဲ့အချိန်မှာပဲကိုကအလုပ်တွေလိုက်လျှောက်ကြတာမလို့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တကယ်ချင်းတွေကကိုယ့်အလုပ်သွင်းပေးလိုက်တာမျိုးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ဆက်သွယ်ပေးလိုက်တာမျိုးကြုံရတယ်ကိုကငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲတွေကြုံနေတဲ့အချိန်မှာငွေတွေလိုက်ရှာနေတာပေါ့နော်ငွေကြေးတွေအလိုရှိနေတယ်အဲ့လိုအလိုရှိနေတဲ့အချိန်မှာကိုလိုနေတဲ့ငွေကြေးတွေကိုကိုရဲ့မိတ်ဆွေပေါင်းတဲ့ငွေကြေးတွေကအိမ်တိုင်းရာရောက်ကိုနဲ့နှစ်ဖူးတွေ့တူတွေ့လာပြီးတော့ကိုကြီးပံ့ပိုးပေးတာမျိုးအဲ့လိုမျိုးကြုံရတတ်တာပေါ့အဲ့တော့ဘုရုသားသမီးတွေတွေကံကောင်းချက်တွေကတော့အလုပ်တွေအခွင့်အရေးတွေခွင့်လန်းတွေကိုကိုကလိုက်ရှာကြရအောင်မလို့ကိုကိုပြန်ပြီးတော့လာရှာတတ်တယ်အခွင့်အရေးတွေခွင့်လန်းတွေကကိုကိုပြန်ပြီးတော့တကားလာခောက်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကပင်လယ်ကမ်းစက်နမိတ်ဖြစ်တဲ့အတွက်ရေချောင်းနဲ့ပတ်သက်တဲ့ခရီးကိစ္စတွေထူးထူးခြားခြားအကျိုးပေးပြီးတော့ကံကောင်းပြီးတော့အောင်မြင်မှုရတတ်ပါနိုင်ငံခြားဒီမော့တက်ဖို့စ조사အားထုတ်နေတဲ့သူတွေအကျိုးပေးတတ်ရကြကြည့်တဲ့ငွေတွေရဖို့စ조사အားထုတ်နေတဲ့ဗုဒ္ဓဘုရားသမီးတွေအတွက်ဆိုရင်အင်ပရမကောင်းတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီကလမှာဗုဒ္ဓဘုရားသမီးတွေကဘယ်လိုနေရမလဲတတိလေးရှိရင်ရပါတယ်နော်တတိလေးရှိရင်ရပါတယ်ဘာတတိလဲအခွင့်အရေးတွေလာတဲ့အချိန်မှာတိဖို့တတိအခွင့်အလမ်းတွေလာတဲ့အချိန်မှာတတိကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေကကိုယ့်အလုပ်ကံခွင့်ရခွင့်လမ်းတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်လာတဲ့အချိန်မှာကိုယ့်ဘက်ကတုံ့ပြန်နိုင်တဲ့အတိတ်တည်းလေးရှိရင်ရပါပြီ။ကျန်တာတွေကတော့ကန်တရားတွေကသူ့အတူဖြစ်ထွန်းပြီးတော့အောင်မြင်သွားနိုင်တဲ့အချိန်ကလာဖြစ်တယ်။တကယ်တည်းကအလုပ်ကိစ္စတကားပြောမလို့ဖုံးဆက်တာကိုကဖုံးမကင်လိုက်ဘူး။အဲ့ဒါဆိုရင်တော့ဘယ်အစဉ်ပြေမလဲ။နော်အခွင့်အရေးတွေတော့ရောက်လာပါရဲ့နဲ့။ကန်အားလျော်သွားတဲ့အခွင့်အရေးတွေအခွင့်အလမ်းတွေကတော့ကိုယ့်စီကိုတန်တန်းမမှန်ရောက်လာပါရဲ့နဲ့။ကိုကသတိမထားလိုက်တဲ့အတွက်အဲ့ဒီအခွင့်အရေးအခွင့်အလမ်းတွေကလက်လွတ်သွားတာတွေစုံချုံသွားတာတွေနစ်နာသွားတာဆိုရင်တော့မသိတော့ပါဘူးနော်။အဲ့တော့ဘုရုသားသမီးတွေကဒီကလာမှာပျော်ပျော်ရွှင်ရွှင်နေပါ။ဘာအကက်ကဲတွေပဲရှိရှိအဲ့ဒီအကက်ကဲတွေအတွက်အကူအညီတွေရောက်လာနိုင်တယ်။ပံ့ပိုးပေးမှုတွေရောက်လာနိုင်တယ်။အဆင်ပြေမှုတွေရောက်လာနိုင်တယ်ဆိုတဲ့ယုံကြည်မှုနဲ့နေပါ။နောက်လူတွေနဲ့ပေါင်းတဲ့ဆက်ဆံရေးဆက်သွယ်ရေးတွေမှာအဆင်ပြေဖို့အတွက်ကိုယ့်ဘက်ကအသင့်ပြင်ဆင်ထားဖို့လိုအပ်ပါတယ်။
Now, pay the young fee, twatim, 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 male. Now, we didn't have a video, pay again, I get a day. To the jar, load them, load them, load them, male, on you, yadapa. Now, my only man is swim your daddy, to say a dollar and a meter. Hello, my only man is swim your daddy in there, I can leave today, the gamia, I'm really to want a day, and yanko, loaded, I'm really to want it. Now, swim your daddy in a goa, job book is a sub book is a diamond book is a swim book is a dress in all, the galama, general, nearly a cake, to want a day. I don't know, die, my body mau, Pamoda is a little in there, swim your daddy in there. ဒီသကားများပါလာမျိုးတွေတိတ်တိုက်တွေ့ပါလာမျိုးတွေကြုံရတာပေါ့။နောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အစစ်တည်တယ်မှာအတုတွေရောပြီးပါလာတတ်တယ်ပေါ့နော်။အဲဒါသတိထားပေါ့။လူမှုရေးနဲ့ပတ်သက်အတုရောင်တွေဝေဝဲမရဖြစ်တာ။ဆိုလိုတာကတော့ဘယ်သူကတော့မိတ်ဆွေကောင်းလဲဘယ်သူကတော့မိတ်ဆွေမကောင်းလဲဘယ်သူကတော့ကိုယ့်ဘောအင်္ဂလမကောင်းမှမယ်ရဲဘောရဲဘက်နဲ့တူတယ်မိတ်ဆွေလဲဘယ
ပြောခဲ့တယ်လို့ပဲစီးပွားရေးနဲ့ပတ်သက်တဲ့ကန်စာတာငွေကြေးနဲ့ပတ်သက်တဲ့ကန်စာတာတွေမှာကြတော့အင်ဗရာမကောင်းတယ်အဆင်ပြေမယ်ကိုမျောလင်းတယ်လို့ဖြစ်မြောက်ပြီးတော့ဖြစ်ထွန်းအောင်မြင်တတ်တဲ့နမိတ်မျိုးဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကန်စာတာမှာစရင်စရာနဲ့ပတ်သက်တဲ့ကိစ္စတွေမှာအငင်းပွားစရာဖြစ်တတ်တယ်ပေါ့နော်ကိုကသူ့ကြီးကပတ်စံ6သိန်းယူတာအဲ့ဒါ तू က16သိန်းလို့ပြောတယ်အဲ့အလားမျိုးတောင်းတဲ့တောင်မှားတာပေါ့နော်စရင်စရာနဲ့ပတ်သက်ပြီးတော့အမှားယွင်းတွေဖြစ်တတ်တယ်အဲ့ဒါသတိထားပါနောက်ကုမ္ပဏီနဲ့ပတ်သက်တဲ့လုပ်ငန်းတွေအစိုးရဝန်ထမ်းအလုံးငွေကင်တွေစရင်ကင်တွေဆိုရင်ဒီတော့မှာစရင်ကင်တွေပါတယ်ဗုဒ္ဓသာသမီစရင်ကင်တွေဆိုရင်လည်းသတိထားမှာပေါ့နော်အမှားယွင်းတွေဖြစ်တတ်တယ်အဲ့တော့ကိုလည်းမဟုတ်တာမဟုတ်ဘူးသူလည်းမဟုတ်တာပြောတာမဟုတ်ဘူးဒါစရင်မှားတာကြောင့်တောင်းတဲ့တောင်အငင်းကုန်ဖြစ်တတ်တယ်ဆွဆွဲပြောဆိုတာမျိုးတွေကြုံရတတ်တယ်အဲ့ဒါလေးသတိထားပါနော်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီဗုဒ္ဓသာသမီတွေကအကျော်ကတ်တာတွေလက်ပြညောငုတ်တာတွေအဲ့လိုမျိုးတွေဖြစ်တတ်တယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊နောက်တင်းနှန်းနဲ့ပတ်သက်တဲ့ကိစ္စ၊စောင့်ဝက်ဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ထူးထူးခြားခြားအကျိုးပေးတတ်တယ်၊ကံကောင်းတတ်တယ်၊အောင်မြင်တတ်တယ်ပေါ့။နောက်ဗုဒ္ဓသာသမီတွေအခြေအနေတော်ရင်နဲ့ပတ်သက်တဲ့နိမိတ်မှာကြတော့သူကရှင်ပြန်ထမြောက်ဆိုတဲ့နိမိတ်ကြတယ်။ရှင်ပြန်ထမြောက်ဆိုတာတရားနေပြန်ရှင်းတာ၊ဝေးရနေပြန်တွေ့တာပေါ့နော်။အဲ့တော့တောင်းတဲ့ကွဲကွန်နေတဲ့ချစ်သူတွေပြန်လဲပြီးတော့ဆုံးသီးရတတ်တယ်။ကွဲကွန်နေတဲ့အိမ်တော်ဘက်တွေကပြန်ပြီးတော့ဆုံးသီးရတတ်တယ်။အဲ့တော့အခြေအနေတော်ရင်နဲ့ပတ်သက်ရင်စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါတော့ဗုဒ္ဓသာသမီတွေတို့အကျိုးဟိုတဲတော့နမိတ်ကိုကျွန်တော်တို့တဲတော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ချပေးခဲ့တာဖြစ်ပါတယ်နော်အဲ့တော့ဗုဒ္ဓသာသမီတွေတို့အကျိုးပေးတယ်ကံကောင်းတဲ့အယောင်နဲ့အပြာရောင်လေးတွေကောင်းပါတယ်နောက်တော့အဖြူရောင်လေးတွေကောင်းပါတယ်နောက်ထီတော့တာတွေကံသမက်တွေတွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်5စာ4စုံ4စာ5စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါနော်မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကို5ကြော်နဲ့စွန့်တော်ကပ်ပါတဲ့နော်5ကြော်လေးကြော်5ရင်းလေးချက်စွန့်တော်ကပ်ပါအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှာဖြစ်ပါတယ်ဗုဒ္ဓသာသမီတွေတပတ်တာကလာမှတွေ့ကြော်မယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော့နမိတ်ကိုဖတ်ကြားပေးကြတာဖြစ်ပါတယ်ဒီလိုမျိုးတွေဗုဒ္ဓသာသမီတွေပေါင်းလဲကိုယ်ချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတလုံးတစ်ပါးလည်းရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်နိုင်ကြပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်ကြာလာတဲ့သာသမီများအတွက်တပတ်တာကလာမှတွေ့ကြော်မယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော့နမိတ်ကိုတဲတော့ကခုနကချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ပြီးခဲ့တဲ့ပတ်တွေတုန်းကရေဘေးကူညီကယ်ဆယ်ရေးခရီးတွေပေါ့နော်လှည့်လည်သွားလာနေတဲ့အတွက်ကျွန်တော်ဟောဒရန်ရိုက်ကူဖို့အတွက်အချိန်မရလိုက်ပါဘူး။ဒါကြောင့်မလို့ပြီးခဲ့တဲ့ပတ်တည်ကတော့ပြတ်သွားပါတယ်နော်။ဒီတစ်ပတ်မှာတော့ကျွန်တော်မရရတဲ့အချိန်လေးတွေကိုစူးစမ်းပြီးတော့ဒီ�ဟောဒရန်လေးကိုရိုက်ကူပြီးတော့ဒါပြန်ပြီးတော့ပုံမှန်အတိုင်း6နိုင်မှာတင်ပေးခြင်းဖြစ်ပါတယ်။ဟောဒရန်စီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေအတွက်အရေးကြီးတဲ့စကားလေးတစ်ခုကိုကျွန်တော်ပြောပြချင်ပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့ဆရာဟင်းနေတော်စကားနာမည်နဲ့ account တွေ page တွေကနေပြီးတော့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့ငွေလိမ်နေတဲ့ပို့တွေကိုမကြာခဏတွေ့ရပါတယ်။အလိန်ခံရတဲ့လူတွေလာပြောတာတွေကိုလည်းမကြာခဏကြားရပါတယ်။ဒါကြောင့်မလို့ကျွန်တော်ဆရာဟင်းနေတော်ဟာမည်သည့်အကြောင်းကိစ္စပေါ်မှာဘယ်တော့မှအလှူမခံခဲ့ဘူးပါဘူး။ရေဘေးအတွက်လည်းအလှူမခံပါဘူး။အဘတော်ဘွက်အတွက်လည်းအလှူမခံပါဘူးနော်။အလှူခံနေတဲ့သူတွေတွေ့ရင်လည်းပဲပို့တွေဗီဒီယိုတွေတွေ့ရင်လည်းဒါအကောင့်အတုတွေဖြစ်ပါလေ။အကောင့်အစင်မဟုတ်ပါဘူး။ဒါမှမဟုတ်ကျွန်တော်ရဲ့မိတ်ဆွေတွေသတိထားနိုင်အောင်ကျွန်တော်ဒီဟောဒရန်စီတင်လေးမစတင်ခင်မှာအားလုံးကိုပြောပြခြင်းဖြစ်ပါလေ။အားလုံးသိအောင်လည်းပဲတက်နိုင်တော့ဒီဗီဒီယိုဖိုင်လေးကိုဝေမျှပေးဖို့အားလုံးကိုမေတ္တာရပ်ခံခြင်းပါလေ။နောက်အကောင့်အတုတွေပေးအတုတွေကနေပြီးတော့နီလန်ပေါင်းစုံနဲ့ငွေလိမ်နေတဲ့ပြဿနာတွေရှိတဲ့အတွက် Facebook Messenger တွေ၊ Pay Messenger တွေ၊ TikTok Messenger တွေကနေပြီးတော့လုံးဝဗေးဒင်းမဟောပါဘူး၊စာမရေးပါဘူး၊ဆက်သွယ်မလာပါဘူးနော်။အဲ့တော့ကျွန်တော်ဒီမှာတချို့ကဗေးဒင်းမဲခြင်းတဲ့သူတွေရှိပါတယ်။အကြောင်းပြမနဲ့ဗေးဒင်းမဲခြင်းတဲ့သူတွေကတော့ကျွန်တော်ရဲ့ Viber number ဖြစ်တဲ့3902000ဆိုတဲ့ဖုန်းနံပါတ်ရဲ့3902000123133ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဒီကူမှာ Viber ရှိပါတယ်။ Viber ကနေပြီးတော့ဆရာကြီးဗေးဒင်းမဲခြင်းလို့ပါအဆောင်ရည်ရာပစ္စည်းလေးတွေမှာယူခြင်းလို့ပါလို့စပြီးဆက်သွယ်လာနိုင်ကြပါတယ်။အဲ့တော့ကျွန်တော်ရဲ့ဗေးဒင်းဟောတဲ့ဉာဏ်ပူဇော်ကလည်းပဲနော်ခက်ခဲနေတဲ့လူတွေကြက်တဲနေတဲ့လူတွေအားလုံးမေးနိုင်သေးဖို့အတွက်ရည်ရွယ်ပြီးတော့ဉာဏ်ပူဇော်ကမြန်မာငွေတဝက်ကို10,000နဲ့တတ်မှတ်ထားခြင်းဖြစ်ပါတယ်နော်။အဲ့တော့ပတ်စံအသိနဲ့ချီပြီးတော့တောင်းတာတွေလိန်တာတွေအဲ့လိုမျိုးတွေလုံးဝမရှိပါဘူး။အားလုံးသိအောင်တတ်နိုင်သလောက်ဒီဗီဒီယိုဖိုင်လေးတွေကိုအားလုံးမျှဝေပေးဖို့အတွက်ဝေးမျှပေးဖို့အတွက်တောင်းဆိုပါရစေနော်။ကြာလာပြတဲ့သားသမီးတွေအတွက်ဟောဒရန်အစီအစဉ်လေးစလိုက်ပါမယ်။ကြာလာပြတဲ့သားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ဒုတ်လူလင်ပြတဲ့နမိတ်ဖြစ်ပါ။အဲ့တော့တဲတော်ကလည်းမှာဆိုရင်တော့ဒုတ်ချောင်းတစ်ချောင်းကိုကင်တယ်။ကင်ပြီးတဲ့အခါကျတော့လူတစ်ယောက်ကဒီလိုမော့ကြည့်နေတဲ့နမိတ်ဖြစ်ပါ။သူကဘာကိုညွှန်ပြတာလဲဆိုတော့ကျွန်တော်တို့တဲတော်ကတွေမှာဆိုရင်ဒီဒုတ်ချောင်းတွေကဘာကိုညွှန်ပြတာလဲဆိုတော့စေဝါးရေးလုပ်ငန်းတွေစတင်ခြင်းကိုညွှန်ပြတာ။နောက်ကုန်တယ်လုပ်ငန်းတွေကိုညွှန်ပြ။ဒါကြောင့်မလို့ကြာလာပြတဲ့သားသမီးတွေကဒီကလာမှာကျွန်တော်ရဲ့ဒီဟောဒရန်ကိုကြည့်နေတဲ့ကြာလာပြတဲ့သားသမီးတွေထဲမှာပေါ့နော်ဒီလုပ်ငန်းတက်စတင်ဖို့အတွက်ပြင်ဆင်နေတဲ့ကြာလာပြတဲ့သားသမီးတွေဆိုရင်အမြန်ဆုံးစတင်လိုက်ပါစိတ်ကိုရရဲဒုံဒုံချပြီးတော့လှုပ်လိုက်ပါလုပ်ငန်းအသစ်စတင်ခြင်းနဲ့ပတ်သက်ပြီးတော့အချိန်ကကောင်းပါတယ်အကျိုးပေးကောင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အလုပ်သစ်တွေလုပ်ငန်းသစ်တွေ
စတင်ရတယ်။နံပါတ်1ကခရီးအသစ်တွေတွားရတယ်။ဘယ်တော့မှသွားမယ်လို့စိတ်ကူးမထားတဲ့ခရီးမျိုးတွေအောင်မြင်မြင်သွားရတဲ့အချိန်ကာလမျိုးတွေဖြစ်တယ်။အဲ့တော့ခရီးသွားဖို့အတွက်ရည်ရွယ်နေတဲ့ကြာသာပြည်သားသမီးတွေဆိုရင်အင်မတန်ကောင်းတယ်။လုပ်ငန်းတွေစားဖို့အတွက်နော်ကျွန်တော်တို့ရည်ရွယ်နေတဲ့ကြိုးစားနေတဲ့အားထုတ်နေတဲ့ကြာသာပြည်သားသမီးတွေဆိုရင်အင်မတန်ကောင်းပါ။ကျွန်တော်ရဲ့ဒီဘေးရင်မဲတဲ့မိတ်ဆွေတွေကတချို့မိတ်ဆွေတော်တော်များများသူကဒီ hostel ပိုင်လေးကိုကြည့်ပြီးတော့အလုပ်လုပ်ကြတာပေါ့နော်။တို့အလုံးလုံးလုတ်တယ်မလုတ်တယ်စုံချက်တဲ့ကြဖို့အတွက်ဒီ hostel ပိုင်လေးကိုအရင်ကြည့်တယ်။ hostel ကကံကောင်းတယ်နမိတ်ကောင်းတယ်လုတ်တယ်နေဆိုရင်တို့ကလုတ်တယ်။မလုတ်နဲ့ဆိုရင်တို့ကမလုတ်ဘူး။အဲ့တော့ဒီဗီဒီယိုပိုင်လေးကိုကြည့်ကြည့်နေကြလေကြာသာပြည်သားသမီးမိတ်ဆွေတွေထဲမှာနံပါတ်1ကလုပ်ငန်းတက်စားဖို့အလုပ်တက်ပြောင်းဖို့အလုပ်ဟောင်းတွေထွက်ပြီးအလုပ်တက်ကိုပြောင်းဖို့ပေါ့နော်။အလုပ်တက်ရှာဖွေဖို့နောက်တစ်ခုကပြေးပြင်းပြေးပါခရီးဝဲတွေသွားလာဖို့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ဖို့ကြိုးစားနေတယ်အားထုတ်နေတယ်မိတ်ဆွေတွေကင်မရာမှာကောင်းပါလေလုတ်တယ်မလုတ်တယ်ဆိုရင်ကင်မရာမှာလုတ်တယ်။နောက်တစ်ခုကနယ်မြေတက်ရှာဖွေဖို့အတွက်ကြိုးစားနေတယ်ကြာသာပြည်သားသမီးတွေဆိုရင်စိတ်ကိုဒုံဒုံချပြီးတော့ဒါနယ်မြေတစ်ကိုစူးစမ်းပြီးတော့ရှာဖွေသွားတက်မှာဒါကြောင့်လက်ရှိနေရာမှာအကြောင်းမျိုးနဲ့နေလို့မရမနေချင်တော့ဘူးပေါ့နော်မနေချင်တဲ့အခါကျတော့အခြားတဲ့နေရာကိုပြောင်းမယ်ရွှေ့မယ်သွားမယ်လာမယ်ကိုမျိုးကနေတခြားမျိုးကိုပြောင်းမယ်ရွှေ့မယ်ကိုပြည်နေရာနေတခြားပြည်နေကိုပြောင်းမယ်ရွှေ့မယ်အဲ့လိုမျိုးနယ်မြေတစ်ပေါ့နော်လက်ရှိနေရာနေပြီးတော့နယ်မြေအစ်တစ်ကိုပြောင်းရွှေ့ဖို့သွားလာဖို့နေထိုင်ဖို့အခြေချဖို့အတွက်စူးစမ်းအားထုတ်နေတယ်ကြာသာပြည်သားသမီးတွေအတွက်ဆိုရင်အင်မတန်ကောင်းပါတယ်နောက်တစ်ခုကကြာသာပြည်သားသမီးတွေအတွက်ကြားတဲ့တဲတော်နမိတ်ကစွန့်စားလောက်ကန်ခြင်းကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့စွန့်စားပါတဲ့နော်ဒါကြောတတိရှိပါပါနော်တကုတ်ကိုစွန့်စားရမယ့်ကိစ္စပင်ရဲရဲသာစွန့်စားပြီးတော့လောက်ကင်မှာအောင်မြင်မှုရတတ်တယ်။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ကျဲပွင့်ကိုးပွင့်တဲ့နိမိတ်ကြတော့နော်ကျဲပွင့်ကိုးပွင့်ဆိုတာအောင်မြင်ခြင်းပါ။နောက်တစ်ခုကသတင်းကောင်းကြားရခြင်းတွေကြုံရတယ်။အဲ့တော့ဆွေမျိုးသားချင်းတွေကကောင်းမွန်တဲ့သတင်းစကားတွေကြားရတဲ့အချိန်ကာလဖြစ်တယ်။ဆွေမျိုးသားချင်းတွေနဲ့ပူးတွဲပေါင်းဆက်ပြီးတော့အလုတ်ကင်တွေစတင်ရတဲ့အချိန်ကာလဖြစ်တယ်။ဆွေမျိုးသားချင်းတွေနဲ့အပေးယူကိစ္စပူးတွဲပေါင်းဆက်ပြီးလုပ်ဖို့ကိစ္စတွေအတွက်စုံဖြတ်ချက်ချဖို့ခဲရင်နေတဲ့ကြာသာပြည်သားသမီးတွေဆိုရင်ဒီမှာမှကောင်းပါအလုံးမင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာဆိုရင်တော့ခွဲပလားဆယ်လုံးဆိုတဲ့နမိတ်ကြတာပေါ့နော်ခွဲပလားဆယ်လုံးကချမ်းသာခြင်းကြော်ပါခြင်းအောင်မြင်ခြင်းတွေကိုညွှန်ပြတယ်မိသားစုတွေပျော်ရွှင်ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့နမိတ်ကိုညွှန်ပြအဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်လည်းအင်မတန်မှကောင်းပါလေ။နောက်ငွေချင်းနဲ့ပတ်သက်ရင်တော့တက်လက်ပါတဲ့အဲ့တော့ကိုချစ်တဲ့လူတွေကိုခင်တဲ့လူတွေကိုတန်ရောစင်ရှိတဲ့လူတွေရဲ့ဘေးကနေပြီးတော့ဝိုင်းဝန်းပြီးတော့ကိုကြီးပေးမှုပန်ဖို့ပေးမှုကြောင့်ကိုမှာငွေချင်းနဲ့ပတ်သက်တဲ့ပြဿနာတွေပြေလည်သွားတာလို့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေကပြေလည်သွားတာလို့ချင်းမြောက်သွားတာလေအောင်မြင်သွားတာလေကြုံရတတ်တယ်ပေါ့နော်နောက်တစ်ခုကတလဘာသရနမိတ်မှာထူးခြားတဲ့နမိတ်ကဘာကိုညွှန်ပြဆိုတော့ကောင်းကင်ကတမန်တော်ကနေပြီးတော့ကောင်းချီးမင်္ဂလာပေးနေတဲ့နမိတ်ဖြစ်တယ်။ဒါမှမဟုတ်မိမိတို့ကိုယ်ကိုယ်ရဘာသာအလိုက်အဲနတ်ဒေဝတာလေးစီမှာမြစ်တာပို့ပြီးတော့ဆုတောင်းမယ်တိုင်တယ်မယ်အာယုံပြုမယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်နိုင်တာပေါ့အဲ့တော့ကြာလောက်တဲ့သားမိတ်ဆွေတွေထဲမှာငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတဲ့ကျွန်တော်တို့ဗုဒ္ဓဘာသာတွေဆိုရင်ဘိုးဘိုးကြီးမှာသွားဆုတောင်းတာလို့အဘဘိုးမင်းကောင်ထံမှာသွားပြီးတော့တိုင်တယ်တာလို့အဘဘိုးဘိုးအောင်စီမှာပွဲသွားလှူတာလို့အမတော်မြန်နန်းတွေတို့နော်စသဖြင့်အဲနတ်ဒေဝတာလေးကိုမြစ်တာပို့မယ်။နောက်ယုတ်ကစိုးနမင်းနေချင်းမှာစူတောင်းမြစ်တာပို့ခြင်းအပြင်လည်းငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေနေနိုင်တာပေါ့။ဒါကြာသာပြည်သားသမီးမိတ်ဆွေတွေထဲမှာငွေချင်းရဲ့အတွက်ခက်ခဲနေတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အောင်မြင်ခြင်းနဲ့ကြာသာပြည်သားသမီးတွေချင်းမိမိတို့ကိုယ်ကိုယ်ရဘာသာလိုက်နတ်ဒေဝတာတွေထဲမှာတိုင်တယ်ပါစူတောင်းပါမြစ်တာပို့ပါဒေတာပေါက်အဆင်ပြေသွားတတ်ပါလေနော်။နောက်ကျမကြီးနဲ့ပတ်သက်ရင်တော့ကျွန်တော်တို့အက်ဆီဒင့်ဖြစ်တတ်တယ်ပေါ့နော်။အက်ဆီဒင့်ဆိုတာအပြင်ကကားတိုက်တာလို့ဆိုင်ကယ်တိုက်တာလို့အဲ့လိုမျိုးပြောတာမဟုတ်ဘူး။ယောဂါကရုပ်တရက်ထဖောက်လာတဲ့အတွက်စိတ်ုံသိကောင်ပြေးရတာမျိုးဖြစ်တတ်တာပေါ့။တော့ကြာသာပြည်သားသမီးတွေမှာဥမာနှလုံးဖြစ်ရှိတဲ့လူတို့အစာရင်ရှိတဲ့လူတို့ကို့မှာယောဂအခန်းတွေရှိတဲ့လူတွေဆိုရင်သတိထားပါ။အခုကယောဂအခန်းတွေကရုတ်တရက်ထပြီးတော့ကောက်ကန်ကင်ကနေထဖောက်လို့စေုပ်သေးကံကိုပြေးရတာမျိုးတွေဖြစ်တတ်ပါလား။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ပြပနိုင်ငံသားတိုင်းပြည်တွေမှာပညာသင်ဖို့ကိစ္စတွေ၊စာသင်ဖို့ကိစ္စတွေ၊ကျောင်းတက်ဖို့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။အခြေရေးနောက်ရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့သူကခေါ်ပလားတွေကနေပြီးတော့ရေတွေဖြာချနေတဲ့နမိတ်ဖြစ်တယ်။အဲ့တော့အခြေရေးအတွက်စိတ်ချမ်းသာမယ်၊ကံကောင်းသေးတယ်၊အောင်မြင်သေးတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံကောင်းသေးတယ်၊အဆင်ပြေသေးတယ်၊စိတ်ချမ်းသာစေရတယ်ပေါ့။အဲ့တော့ချက်သူအခြေလမ်းကြီးမှာတာယာရေးကျန်းတဲ့ခရီးအိမ်တော်ရေးတွေမှာပန်းခင်းတဲ့လမ်းပေါ်မှာရှောက်လန်းရတဲ့ခရီးမျိုးတွေဖြစ်တတ်ပါလေ။အဲ့တော့အဖက်ဘက်ကနေအစဉ်ပြေးတတ်တာပေါ့နော်။အဲ့တော့ကြာသာပြည်သားသမီးတွေအတွက်ကတော့ကန်တရားကိုတဲတော်နမိတ်ဖတ်ပေးခြင်းဖြစ်ပါလေ။တဲတော်က9ကတ်ချပြီးတော့ကန်ကျမှာဖတ်ကြားပေးခဲ့တာဖြစ်ပါလေ။အဲ့တော့ကြာသာပြည်သားသမီးတွေအတွက်အကျိုးပေးတဲ့ကန်ကောင်းသေးတဲ့အယောင်ဆိုရင်ရွှေဝါရောင်တို့အကျိုးပေးပါလေနော်။ရွှေဝါရောင်အကျိုးပေးတယ်၊အဝါရောင်အကျိုးပေးတယ်ကြာသာပြည်သားသမီးတွေအတွက်ကံကောင်းတဲ့နံပါတ်ကတော့တေကနန်းပေါ့အဲ့တော့တေကနန်းများများပါတဲ့နံပါတ်တွေရှားပြီးတော့ထိုးပါ၆ကနန်းများများပါတဲ့နံပါတ်တွေရှားပြီးတော့ထိုးပါနော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတပြေချောင်းညော့ကတ်လို့ပူတော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတော်တယ်မှာဖြစ်ပါတယ်အားလုံးမင်္ဂလာပါနော်တောက်ကြာသားသမီးတွေအတွက်အပတ်စဉ်တောက်ကြာနေ့ညနေ6နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကျေဝင်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ပြီးခဲ့တဲ့ပတ်တွေတော့ကျွန်တော်ရေဘေးကူညီကြတဲ့ခရီးတွေသွားနေရတဲ့အတွက်ပေါ့နော်ဒီဟောဒကန်တပတ်ပြတ်သွားတာပေါ့ဒီတစ်ပတ်မှာတော့မရရတဲ့အချိန်လေးတွေမှာစူးစမ်းပြီးတော့ရိုက်ကူးပြီးတော့ဒါပုံမှန်တင်ပေးနေကြတိုင်းတင်ပေးခြင်းဖြစ်ပါတယ်အဲ့တော့ဟောဒကန်အစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေအရေးကြီးတဲ့ဇာတ်လေးတစ်ခုနော်မြေတားရက်ခံနေပါတယ်ပြောပြခြင်းပါအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ online မှာပေါ့နော်ဆရာဟင်းတင်းတော်ဆိုတဲ့နာမည်နဲ့ account တွေပေးတူတွေရနေပြီးတော့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလှခံနေတဲ့ပို့တွေပေးရပါတယ်ရေဘေးကူညီကြတဲ့ရဲ့အတွက်အလှခံပါတယ်လို့အဘထွက်ပွဲအတွက်အလှခံပါတယ်လို့အဲ့လိုမျိုးခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလှခံနေတာဒီ account တွေ pay တွေကငွေလိမ်နေခြင်းဖြစ်ပါတယ်အားလုံးသတိထားကြပါ။ဒါက
ကျွန်တော်ဆရာဟင်းနေတော့ဘယ်တော့မှအလူမခံပါဘူးဘယ်တော့မှလည်းအလူခံမှာမဟုတ်ပါဘူးရေဘေးကူညီကလေးလည်းအလူမခံပါဘူးကိုတက်နိုင်တဲ့အားလေးနဲ့တွားရောက်ပြီးတော့လူတန်းတာလည်းပြီးသွားပြီဖြစ်ပါတယ်နော်ဒါလို့အားလုံးကျွန်တော်ရဲ့မိတ်ဆွေတွေကအလူခံတဲ့ပို့တွေအလူခံတဲ့ဗီဒီယိုတွေတွေ့ပြီဆိုရင်အဲ့ဒါတွေအားလုံးကအကောင့်တူတွေကနေလိမ့်နေတာသာဖြစ်ပါတယ်နောက်ကျွန်တော်က Facebook Messenger တွေ Page Messenger တွေ TikTok Messenger တွေလုံးဝမသုံးပါဘူးအဲ့ဒီကနေစကားလည်းမပြောပါဘူးအဲ့ဒီကနေလာရောက်ဆက်သွယ်ပြောဆိုတာချင်းတွေလည်းမရှိပါဘူးနော်နောက်ကျွန်တော်ဒီမှာတချို့ကအကြောင်းမျိုးမျိုးနဲ့ဗီရင်မေးတဲ့သူတွေရှိပါတယ်ဗီရင်မေးတဲ့မိတ်ဆွေတွေကို Viber တက်ပြောရရပဲကျွန်တော်ကဗီရင်ဟောပေးပါကျွန်တော်ရဲ့ Viber နံပါတ်ကတော့39992029ဆိုတဲ့ဖုန်းနံပါတ်ကဲ39903932317ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဖုန်းနှလုံးရဲ့ Viber နေပြီးတော့ billing ဟောပေးပါရယ်အဆောင်ရည်ရာပစ္စည်းတွေကိုယ့်ရဲ့ကဲကဲတိုင်ပင်ဆွေးနွေးခြင်းနဲ့မိတ်ဆွေတွေအတွက်လက်ခံပြီးတော့ကျွန်တော်စာရေးပြီးတော့စကားပြောပေးပါရယ်နော်အဲ့တော့ကျွန်တော်ရဲ့ billing မေးမယ်ဆိုရင်ကျွန်တော်ရဲ့ညံဘူးစော်ကဒီခက်ခဲနေတဲ့ကာလမှာစီးပွားရေးကြက်တဲ့နေတဲ့ကာလမှာလူတိုင်းကျွန်တော်နဲ့ billing မေးနိုင်ဖို့အတွက်ကျွန်တော်ကညံဘူးစော်ကတူကို1000ပဲတက်မှတ်ထားခြင်းဖြစ်ပါရယ်နော် billing မေးတဲ့ဈေးလည်းမတက်ပါဘူးညံဘူးစော်ကတူကို1000ပဲအဲ့လေလူတိုင်းအခက်အခဲကြုံနေတဲ့လူတွေလောလောကူကူပဲကျွန်တော်နဲ့တိုင်ပင်နိုင်အောင်ဆွေးနွေးနိုင်အောင်ဗီရင်မေးနိုင်အောင်အကူအညီတောင်းနိုင်အောင်ဆိုညံဘုရားကတပေါင်းနဲ့တတ်မှတ်ထားခြင်းဖြစ်ပါတယ်နော်။အဲအားလုံးကျွန်တော်ရဲ့မိတ်ဆွေတွေအလိန်ညာပို့တွေဗီဒီယိုတွေတွေ့ရင်သတိထားနိုင်ဖို့အတွက်အားလုံးကိုပြောပြခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ဒီဗီဒီယိုပိုင်းလေးကိုအားလုံးသိအောင်လဲတက်နိုင်သလောက်မျှဝေပေးကြဖို့အရေးကြီးတဲ့အတွက်မျှဝေပေးကြဖို့အားလုံးကိုတောင်းဆိုလိုက်ပါရစေနော်။ကဲတောက်ကြသားသမီးများအတွက်တဲရော်နမိတ်ကိုစတင်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်။တောက်ကြသားသမီးတွေအတွက်ကြားလာတဲ့တဲရော်နမိတ်ကကျွန်တော်တို့ကင်းဆိုတာဘယင်ပေါ့နော်ဒုတ်ဘယင်ဆိုတဲ့နမိတ်ဖြစ်ပါတယ်။ဘယင်ကရာဇဗလင်ပေါ်မှာသူကအိန္ဒိယကြီးစွာနဲ့တိတ်ခါရှိရှိအိန္ဒိယစီစီနဲ့ထိုင်နေတဲ့နမိတ်ပေါ့နော်သူရဲ့လက်တစ်ဖက်မှာကျတော့ဒုတ်ချောင်းကိုကင်ကြတဲ့နမိတ်ဖြစ်တယ်ဒါကြောင့်ဘာကိုညွှန်ပြတာလဲဆိုတော့ယာတုတည်နေတာလို့နော်ဩဇာနာရှိတာလေဒါလို့ကမိမိတို့ရဲ့အလုံးနေရာအိန္ဒိယတွေတည်တန့်ခံနေတာလေစေဘဥစ္စာတည်တန့်ခံနေတာလေညွှန်ပြတာပေါ့ဒါတချို့တဲတော့နမိတ်တွေကအပြောင်းအရွှေ့တွေကိုညွှန်ပြတာပေါ့တချို့တဲတော့နမိတ်တွေကကျတော့နေရာတနေရာမှာပဲအောင်မြင်ခြင်းတွေရရှိတယ်ဆိုတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တောက်ကြသားသမီးတွေတော့ဒီကလာမှာကျွန်တော်တို့ကကြားလာတဲ့တဲတော့နမိတ်ရဆိုရင်အလုံးဟောင်းနဲ့အလုံးတင်နဲ့ပြောင်းမလားရွှေ့မလားမြဲမလားဆိုရင်အလုံးနေရာဟောင်းမှာပို့ပြီးတော့ကောင်းတက်တယ်နေရာဟောင်းမှာပို့ပြီးတော့အချိုးပေးတတ်တယ်နေရာဟောင်းမှာပို့ပြီးတော့အောင်မြင်မှုရတတ်တယ်ပေါ့နော်ကိုယ့်ရဲ့ဘူမိနဲ့တဲ့နေရာမှန်မှာအောင်မြင်မှုရတတ်တဲ့ချိန်ကလာဖြစ်ပါတယ်အဲ့တော့ဒီတောက်ချသားသမီးတွေမှာလက်ရှိနေရာအတွက်ပေါ့နော်ပူပင်တော့ကရောက်နေတဲ့တောက်ချသားသမီးတွေရှိတယ်ဆိုရင်အဲ့ဒီလက်ရှိအလုပ်အကိုင်းလက်ရှိနေရာတိုင်းကအဆင်ပြေသွားဖို့ရှိပါအဲ့တော့အလုပ်ပြုတ်တော့မလို့ပြုတ်တော့မလို့ဖြစ်နေပြီးတော့မှအဲ့ဒီအလုပ်ကနေမပြုတ်ပဲနဲ့ဆက်လက်ပြီးတော့တည်တံ့နေတာတို့ဆက်လက်ပြီးတော့ခိုင်မြဲသွားတာတို့ကြုံရတတ်တဲ့အချိန်နောက်လက်ရှိနေရာနေပြီးတော့တခြားနေရာကိုပြောင်းရွှေ့ရတော့မလို့ပြောင်းရွှေ့ရတော့မလို့နဲ့ဖြစ်နေတာပေါ့နော်အဲ့လိုဖြစ်နေရာနေပြီးတော့ရုပ်တရက်ကောက်ကန်ကနေမပြောင်းရတော့ဘဲနဲ့မရွှေ့ရတော့ဘဲနဲ့လက်ရှိနေရာမှာပဲဆက်လက်ပြီးတော့တည်တံ့ခံပြသွားတာမျိုးတွေဖြစ်တတ်တယ်။နောက်ယာတုတိုးတာလသာတိုးတာနေရာကောင်းရတာတွေကြုံရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့ကုမ္ပဏီလုပ်ငန်းတွေအစိုးရလုပ်ငန်းတွေမှာတာဝန်ထမ်းဆောင်နေတဲ့တောက်ကြသားသမီးတွေအတွက်ဆိုရင်အလုပ်မှာအခွင့်အရေးပေါ်တတ်တယ်လို့ပြောမှာဖြစ်တယ်။အလုပ်ထဲမှာအခွင့်အလမ်းပေါ်တတ်တယ်လို့ပြောမှာဖြစ်တယ်။အလုပ်ထဲမှာယာတုတိုးတတ်တယ်လသာတိုးတတ်တယ်နေရာကောင်းရတတ်တယ်အဖက်ဘက်ကနေအဆင်ပြေတတ်တယ်။နောက်ခုအတွက်ယာတုကြီးတဲ့ကိုယ်တဲ့ဩဒါနာကြီးတဲ့အထက်လူကြီးဟာဆရာသမားကကိုယ်ဝိုင်းဝန်းပြီးတော့ကုညီပန်းဖို့ပေးမှုလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ကြာတော့ကြာသားသမီးတွေထဲမှာဒီကာလမှာတဏှာနဲ့တဏှာပြောင်းမဲ့ရွှေ့မဲ့ကိစ္စအတွေ့စိတ်ထဲမှာပေါ့နော်ဒွိဟာဖြစ်နေတယ်မတင်မကြဖြစ်နေတယ်သူတွေချင်းမပြောင်းလို့ရရင်မပြောင်းဖို့ပို့ပြီးတော့ကျွန်တော်ကအကြံပေးနေတာပေါ့နော်တဏှာနဲ့တဏှာတမျိုးကနေတမျိုးဌာနတစ်ခုကနေဌာနတစ်ခုလုပ်ငန်းတစ်ခုကနေလုပ်ငန်းတစ်ခုကိုပြောင်းဖို့ရွှေ့ဖို့အတွက်စိတ်ထဲမှာပြောင်းလဲပြောင်းကျင်တယ်လက်ရှိနေရာမှာလည်းပဲညှောလဲကြတယ်များရှိမလားမသိဘူးပေါ့အဲ့ဒါစိတ်ထဲမှာအဲ့လိုမျိုးဖြစ်နေတာပေါ့ဖြစ်နေလို့ချင်းကျွန်တော်အနေနဲ့အကြံဉာဏ်ပေးချင်တာမပြောင်းတဲ့ဘက်ကိုပို့ပြီးတော့ဦးစားပေးပြီးတော့ဟိုရွေးချယ်တင်တယ်ပေါ့နော်ပြောင်းတဲ့ဘက်ကိုမရွေးနဲ့မပြောင်းတဲ့ဘက်ကိုရွေးချယ်တင်တယ်လို့အကြံဉာဏ်ပေးတယ်ငါတို့ကအထိုင်လုပ်ငန်းနေတယ်ကုန်သွယ်လုပ်ငန်းနေတယ်ဆိုရင်အထိုင်လုပ်ငန်းကိုရွေးချယ်တင်အထိုင်လုပ်ငန်းကိုဦးစားပေးပြီးတော့စ조사အထုတ်တင်တဲ့အချိန်ကလာဖြစ်တယ်အဲ့တော့ဒီကလာမှာကိုပိုင်လုပ်ငန်းလုပ်နေတဲ့လူတွေအကျိုးပေးတယ်အကုန်လုံးဆိုင်တို့ကုန်ကြောင်းဆိုင်တို့ဝက်ရှော့တို့စသဖြင့်အထိုင်လုပ်ငန်းတွေရှိတယ်ကုမ္ပဏီလုပ်ငန်းတွေအဲ့လုပ်ငန်းတွေဆိုရင်အကျိုးပေးတယ်။နောက်ခရီးသွားလုပ်ငန်းတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးအဆင်မပြေမှုလေးတွေကြုံရတတ်တယ်။ထင်းကွက်ကြံကြမှုလေးတွေကြုံရတတ်တယ်။နောက်နိုင်ငံသားခရီးကိစ္စတွေပြည်တွင်းပြည်ပါခရီးနဲ့ပတ်သက်တဲ့ကိစ္စတွေနောက်တော့ခရီးသွားလုပ်ငန်းတွေကားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေတောက်ကြသားသမီးတွေဆိုရင်နည်းနည်းလေးနှောင့်နှေးမှုလေးတွေကြံ့ကြမှုလေးတွေအဆင်မပြေမှုလေးတွေဖြစ်တတ်တယ်။ကုမ္ပဏီလုပ်ငန်းကားလုပ်ငန်းဝက်ရှော့ရွှေဆိုင်အထိုင်ချပြီးတော့လုပ်ရတဲ့လုပ်ငန်းတွေမှာဆိုရင်တော့အကျိုးအမြတ်ရခြင်းတွေ၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေရတတ်တယ်။ယာတုတိုးတာတွေ၊လာစာတိုးတာတွေနေရာကောင်းရဖို့ကြိုးစားအထုတ်နေတဲ့တောက်ကြသားသမီးတွေဆိုရင်အလုပ်ထဲမှာအခွင့်အရေးပေါ်တတ်တဲ့အခွင့်အလမ်းပေါ်တတ်တဲ့အဆင်ပြေတတ်တယ်။အဲ့တော့ဒီကလာမှာကိုယ့်ဘက်ကနေပြီးတော့မမမမရက်တီပေးမဲ့သူကဘာသူဖြစ်နိုင်လဲဆိုရင်ကိုယ့်ရဲ့အထက်လူကြီးဖြစ်နိုင်တယ်၊ကိုယ့်ရဲ့ဆရာသမားလိုပုဂ္ဂိုလ်ဖြစ်နိုင်တယ်၊ကိုယ့်အင်မတန်ချစ်ခင်တဲ့ကိုယ့်ဘက်အင်မတန်လေးစားတဲ့ကိုယ့်ရဲ့အထက်လူကြီးဆရာသမားလိုပုဂ္ဂိုလ်ကကိုယ့်ကိုဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်အဆင်မပြေဖြစ်တတ်ပါဘူး။အဆင်ပြေတတ်တာပေါ့နော်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုတ်ချောင်း9ချောင်းဆိုတဲ့နမိတ်ကြတာပါနော်ဒုတ်9ချောင်းမှာကြတော့လူတစ်ယောက်ကဒုတ်ချောင်းတစ်ချောင်းကိုကန်ပြီးတော့မတ်တက်ရနေတယ်တခြားဒုတ်ချောင်း6ချောင်းကအဲ့လိုထိုးနှက်နေတယ်ဆိုတဲ့နမိတ်ကြတော့ဆွေမျိုးသားချင်းတွေရဲ့ဆွဆွဲချင်းပြောဆိုချင်းတွေခံရတတ်တယ်နောက်လူမှုရေးနဲ့ပတ်သက်ရင်မိတ်ဆွေတစ်တည်းအပေါင်းအသင်းတစ်တည်းတကယ်ချင်းတစ်တည်းရတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးတစ်ယောက်နဲ့တစ်ယောက်အခြေအနေစကားအခြေအနေလေးတွေပြောပြီးတော့မှအဆင်ပြေသွားတတ်တယ်ရစရာကြီးတဲ့ငွေတွေဆိုလည်းစကားနည်းနည်းပြောရတတ်တယ်ပေးစရာကြီးတဲ့ငွေတွေဆိုလည်းစကားအတိုက်ခံလေးတွေပြောပြီးတော့မှအဆင်ပြေသွားတတ်တယ်နောက်တစ်ခါကျမ်းမာရေးနဲ့ပတ်သက်ရင်တော့ဖျားရတာနာတာရာသီတုပ်ကွေးဖြစ်တာလေးတွေကြောင့်စေယုတ်စေကံရောက်ရှိသွားတတ်တယ်
နောက်တစ်ခုကပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတင်းသားနဲ့ပတ်သက်တဲ့ကိစ္စဒီမှာကြတော့အိမ်မှာချောချောမောမောနဲ့အဆင်ပြေတတ်ဖို့ရှိတယ်နောက်တောက်ကြတော်သမီးတွေအခြေအနေအောင်နဲ့ပတ်သက်ရင်တော့ကံကြမ္မာလဲပိတ်ကကောင်းသောအပြောင်းလဲဖြစ်မယ်အဆင်မပြေရနေအဆင်ပြေလာမယ်ဝေးရာကနေနှီးလာမယ်ဒုက္ခတွေကနေပြီးတော့ဒုက္ခဖြစ်ပြောင်းလဲလာမယ်ကောင်းတဲ့ဘက်ကိုပြောင်းလဲလာဖို့ရှိဒါတောက်ကြတော်သမီးတွေအတွက်ဒီဘက်ကကြုံတွေ့ရမယ်ကံကြမ္မာဆိုးကောင်းတွေအတွက်ဒုက္ခကျဝင်တဲရော့နမိတ်ကိုတဲရော့ကခုနကကြာပြီးတော့ကံကြမ္မာဖတ်ကြပေးကြတာဖြစ်ပါတယ်တောက်ကြတော်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဖြူရောင်ကောင်းပါလေအဲ့တော့အကြောင်းကြီးကကိစ္စရှိတဲ့ကအဖြူရောင်လေးတွေဝတ်ပါဆောင်ပါဒီတော့ဓာတ်တွေကံသမတောက်ကြတာသမီးတွေဆိုရင်တုံညာကနန်းများပါတဲ့เนาะတုံညာကနန်းများပါတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုရွှေထီးကတ်လို့ပူဇော်ပြီးတော့ဆုတောင်းပေးပါဘောနော်အညာကိတ်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်တောက်ကြတာသမီးကျွန်တော်ရဲ့မိတ်ဆွေပေါင်းကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမြတ်တာများခိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်เนาะသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေတဲ့ညနေ6:00မှာတင်ပေးနေတာဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ဘောနော်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နောက်ဟောသနာစီစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုယဉ်ကျေးနှွေးထွေးစွာနဲ့နော်ပြောပြခြင်းတဲ့အကြောင်းအရာတွေတခုရှိပါလေအဲ့ဒါဗါလဲဆိုတော့ကျွန်တော်ရဲ့ဆရာဟင်းနေဆိုတဲ့နာမည်နဲ့ပေါ့နော်အကောင့်အတူတွေပေတူတွေကနေပြီးတော့အလူခံနေတဲ့ခေါင်းစဉ်မျိုးမျိုးတက်ပြီးတော့အလူခံနေတဲ့ပို့တွေကိုမကြကနာတွေ့ရပါလေအဲ့တော့ကျွန်တော်ရဲ့ဆရာဟင်းနေဆိုတာရေဘဲကူညီကယ်ဆေးအတွက်အလူခံနေတို့အဘထွက်ပွဲတို့အလူခံနေတို့အဲ့လိုအလူခံတဲ့ပို့တွေကိုမကြကနာတွေ့ရတော့မြင်ရတော့ပေါ့နော်အဲ့တော့အကောင့်အတူတွေကနေပြီးတော့အလူခံနေတဲ့ပို့တွေကိုတွေ့ရင်အဲ့ဒါတွေအားလုံးကကျွန်တော်ဆရာဟင်းနေဆိုမဟုတ်ပါဘူးအကောင့်အတူတွေကနေပြီးတော့နီလန်ပေါင်းစုံနဲ့လိန်စားနေခြင်းသာဖြစ်ပါလေနော်အဲ့တော့ကျွန်တော်ဆရာဟင်းနေတော့ဘယ်တော့မှလည်းအလူမခံဘူးဘယ်တော့မှလည်းအလူခံမှာမဟုတ်ပါဘူးဘာအကြောင်းတွေ့နေမှာအလူခံမှာမဟုတ်ပါဘူးနော်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေကဒီဗီဒီယိုဖိုင်လေးကိုအများသိအောင်ပေါ့နော်တက်နိုင်သလောက်ဝေမျှပေးဖို့အားလုံးကိုရင်းနှီးစွာနှွေးထွေးစွာအကူအညီတောင်းခံပါရစေအဲ့လို Facebook Messenger တွေပေ့ Messenger တွေနောက် TikTok Messenger တွေကနေပြီးတော့ account တွေကလိမ့်စားနေတဲ့အတွက်ကျွန်တော်လည်း Facebook Messenger ပေ့ Messenger TikTok Messenger တွေကလုံးဝမသုံးပါဘူးအဲ့ဒါနေစကားလည်းလာမပြောပါဘူးအဆက်အသွယ်လည်းလာမလုပ်ပါဘူးအဲ့တော့တချို့ကျွန်တော်ဒီမှာဗေးရင်မေးတင်တဲ့မိတ်ဆွေတွေရှိပါလေဗေးရင်မေးတင်တဲ့မိတ်ဆွေတွေအတွက်လည်းပဲအခုလိုကက်ကဲကြမ်းတမ်းတဲ့အချိန်ကာလမှာအားလုံးကျွန်တော်နဲ့မေးနိုင်အောင်ဆိုပြီးတော့ဗေးရင်မေးတင်တဲ့ဆိုရင်ညံပုဇောကတုပ်ကို1000ပဲတက်မှတ်တာပါနော်1000ပဲတက်မှတ်တာပါအဲ့လိုတက်မှတ်ထားပြီးတော့ဗေးရင်မေးတင်တဲ့ဆိုရင်ဗိုက်ဘာပဲမေးလို့ရတာပါနော်ဗဲမက်ဆန်ဂျာမှာမေးလို့မရပါဘူးအကောင့်တွေရှိတယ်လူလိမ့်တွေရှိလို့အဲ့တော့ကျွန်တော်ရဲ့ Viber နံပါတ်ကတော့3909920029ဆိုတဲ့ဖုန်းနံပါတ်ရဲ့3909030213ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဒီနှလုံးမှာ Viber ရှိပါတယ်အဲ့ဒီ Viber နေပြီးတော့ဒါဆက်သွယ်လာနိုင်ပါတယ်เนาะအဲ့တော့ကျွန်တော်နာမည်နဲ့အလူခံတဲ့ပို့တွေဗီဒီယိုတွေတွေ့ရင်အဲ့ဒါ account ကလူလိမ့်နေဖြစ်ပါတယ်အားလုံးသိအောင်ဝေမျှပေးကြပါအောင်เนาะအဲ့တော့စနေသားသမီးတွေအတွက်ကျွန်တော်တို့ hostel လေးစပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်စနေသားသမီးတွေအတွက်ကြားလာတဲ့ data နမိတ်က data war ဆိုတဲ့နမိတ်ကြားလာပါเนาะ data war ဆိုတဲ့နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့မျှော်စင်ဆိုတဲ့နမိတ်ကြားလာပါအဲကောင်းကင်ရဲတိုက်ကြီးတစ်ခုကိုမိုးကြောပြစ်လိုက်တဲ့အတွက်ရဲတိုက်ကခေါင်းမိုးကြီးဟာပွင့်ပွင့်သွားပြီးတော့မီးလောင်တယ်လောင်ပြီးတဲ့အခါကျတော့အဲ့ဒီတမရှိတဲ့လူနှစ်ယောက်ကလွင့်စင်ကြလာတဲ့တဲရော့နမိတ်ဖြစ်ပါတယ်အဲ့တော့ဒီတဲရော့ကတ်ကဒက်တာဝါတဲ့တဲရော့ကတ်ကကျွန်တော်တို့တဲရော့ကတ်98ချက်တဲ့မှာအစိုးဆုံးဆိုတဲ့နမိတ်လို့ပြောမှဆိုရင်တော့မမှန်မထင်ပါဘူးသူကကျတော့ရုပ်တရက်မမျော်လင့်မဲ့နဲ့ဘေးရန်နေရာတွေရောက်လာတတ်တယ်ရုပ်တရက်မမျော်လင့်မဲ့နဲ့ဘေးရန်နေရာဆိုတာဘလို့ဘေးရန်နေရာမျိုးလဲဆိုရင်တဲ့တဘာဝဘေးရန်နေရာတွေကြောက်ရောက်တတ်တဲ့နမိတ်ဖြစ်ပါတယ်မိုးကြောပြစ်တဲ့တဲ့နမိတ်ညွန်ပြလာပါနော်တော်စနေသားသမီးတွေကဒီကလာမှာဘာလို့သတိထားရမလဲဆိုတော့ရုပ်တရက်မမျှော်လင့်မဲ့တဲ့တဘာဝဘေးအန္တရာယ်တွေနဲ့ပတ်သက်ရင်အထူးသတိထားပါပါနော်။မရေဘေးလိုဟာမျိုး၊မိဘေးလိုဟာမျိုး၊လျှက်စစ်ဘေးအန္တရာယ်လိုဟာမျိုး။နောက်ရုပ်တရက်မမျှော်လင့်မဲ့တဲ့အိမ်ကတစ်ခုခုထိခိုက်သွားတာမျိုး၊ပျက်စီးသွားတာမျိုးအဲ့လိုမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့တဘာဝဘေးအန္တရာယ်တွေနဲ့ပတ်သက်ရင်အထူးသတိထားဖို့စနေသားသမီးတွေကိုပထမဆုံးပြောချင်ပါတယ်ပေါ့နော်။နံပါတ်1ကလျှက်စစ်နဲ့ပတ်သက်ပြီးတော့ဂရုစိုက်ရအောင်။လျှက်စစ်ရှိတဲ့အိမ်တွေစနေသားသမီးတွေဆိုရင်မိတွေပါလေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်စိတ်ဒုက္ခရောက်ရတတ်တယ်။နောက်လျှက်စစ်ဝါရာကျိုးရှော့ဖြစ်တာတွေပါလေဖြစ်တတ်တယ်။အသက်အန္တရာယ်ကိုတော့မရှိဘူး။အသက်အန္တရာယ်မရှိသည့်တိုင်အောင်တော့ဓာတ်လိုက်တာတွေပါလေဝါရာကျိုးဓာတ်လိုက်တာတွေပါလေအဲ့လိုမျိုးတွေဖြစ်တတ်။အဲ့တော့အဲ့လိုလေးတွေသတိထားရမယ်။နံပါတ်3ကတော့စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေကိုယ်ပိုင်လုပ်ငန်းနဲ့ကြီးပွားနေတဲ့ချမ်းသာနေတဲ့အောင်မြင်နေတဲ့လူတွေဆိုရင်အထူးသတိထားမှာတော့မင်းပေးမင်းတန်တင်တတ်တယ်ပေါ့နော်။နောက်ဥပဒေနဲ့ရုပ်တရက်မမျှော်လင့်မဲ့နဲ့အကန့်ခံရတာမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုကသူများကကိုယ့်ရဲ့အောင်မြင်မှုတွေကိုမနာလိုလို့အတွေ့အထောင်ခံရတာမျိုးတွေဖြစ်တတ်တယ်။အဲ့ဒါလေးတွေလည်းသတိထားပါ။တတဝါကတ်ဒီဘေးအန္တရာယ်ကိုညွှန်ပြတယ်။အဲ့ဒါလေးတွေဂရုစိုက်ပါ။စိတ်ညစ်အောင်စိတ်ဒုက္ခရောက်အောင်စိတ်ဒုက္ခဖြစ်အောင်ပြောပြပေးခြင်းမဟုတ်ပါဘူး။ကြိုတင်ပြီးတော့သတိထားလို့ရမယ်ဘေးအန္တရာယ်တွေနဲ့ပတ်သက်ပြီးတော့နည်းနည်းဂရုစိုက်ဖို့လိုအပ်တာလေးတွေကိုပြောပြပေးခြင်းဖြစ်ပါတယ်။နောက်စီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုပြုလုပ်သင့်တယ်လဲဆိုရင်ကျွန်တော်တို့အပန်းမင်းသိန်ခါပြောတဲ့နမိတ်ပြောတဲ့စကားတစ်ခုရှိပါလေအဲ့ဒါဗာလဲဆိုပျော်ချရင်ချိုချပြစ်လိုက်ပါဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ပျော်ချရင်ပျော်ချဆိုဘယ်လိုဟာမျိုးကိုပြောတာဆိုဟိုမှာတချို့လုပ်ငန်းတွေတအားကြီးမကောင်းဘောနော်လုပ်ငန်းတွေတအားကြီးမကောင်းဟိုမှာအိမ်တိုင်းကပျော်ချတော့မှဖြစ်နေတယ်အိမ်တိုင်းကပျော်ချတော့မှဖြစ်နေတဲ့အချိန်မှာနောက်ဘက်ကိုရိုင်သွားတဲ့အခါကျတော့နောက်ဘက်ကကြားကန်တယ်လို့ခေါ်တာပေါ့တောက်တောက်တာပေါ့တောက်တောက်တဲ့အခါကျတော့နောက်ဘက်ကတောက်တယ်ထောက်လိုက်တဲ့အခါကျတော့နောက်ဘက်ကိုမပြိုတော့ဘူးရှေ့ဘက်ကိုရိုင်ဘေးကိုရိုင်ဘေးကနေတောက်တောက်ဟိုဘက်ရိုင်ဟိုဘက်ရိုင်တော့ဟိုဘက်ကတောက်တောက်ဒီဘက်ကရိုင်တောက်တောက်နီလန်ပေါင်းစုံနဲ့ကြိုးစားရင်ကြိုးစားရင်ပို့ပို့ပြီးတော့စိုးရွားလာတာမျိုးကိုညွှန်ပြတာပေါ့နော်အဲ့တော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေအလုပ်ကံနေတဲ့ပတ်သက်ရင်မကောင်းဘူးဆိုရင်ရက်ဆိုင်လိုက်တာကောင်းပါလေဖြတ်သိမ်းလိုက်တာကောင်းပါလေပြီးတော့မှအသစ်ပြန်ဆလိုက်တာကောင်းပါဒါကျွန်တော်တို့ရဲ့ဘာသာရေးမင်းတွေကပြောတယ်ပြောကြရင်ဖြိုချလိုက်ပါဆိုတဲ့စကားကိုတဲတော့နမိတ်နဲ့ပြောဖြစ်ပါတယ်နော်အဲ့တော့စီးပွားရေးမကောင်းဆိုရင်ရက်လိုက်ပါအလုပ်မကောင်းဆိုရင်အလုပ်ကံတွေထွက်လိုက်ပါနောက်ပြီးတော့မှအသစ်ပြန်ဆပါနောက်စီးပွားရေးကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေအခြေအနေမကောင်းဆိုရင်ရက်ပလိုက်လုံးဝရက်ပလိုက်ဖြတ်သိမ်းပလိုက်ဖြတ်သိမ်းပြီးတော့အသစ်ပြန်ဆပါမတူညီတဲ့အသစ်တွေကိုပြန်ဆပါ
မတူညီတဲ့လုပ်ငန်းတွေကိုပြန်စပါနော်အဲ့လိုမျိုးပြောခြင်းဖြစ်ပါတယ်ဒါစနေသားသမီးတွေလည်းကြားလာတယ်တဲရော်သမီးကိုကျွန်တော်ကထားကြပေးခြင်းဖြစ်ပါနောက်ဆွေမျိုးသားချင်းတွေထဲမှာရုပ်ရည်မမျှော်လင့်မဲနဲ့နာရေးတွေပါလေပေါ်တတ်ပါတယ်နော်နောက်လူမှုရေးနဲ့ပတ်သက်ပြီးတော့သူများကကိုယ်ကိုနောက်ကျောဓာတ်နဲ့ထိုးတာမျိုးတွေဖြစ်တတ်ပါတယ်လူယုံတတ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လူမှုရေးနဲ့ပတ်သက်ရင်လည်းအထုတ်တတိထားပါလူမှုရေးနှိပ်စက်ခံရတတ်ပါတယ်သူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်သူများဝင်တော့ဝင်ဖို့ကကိုယ်ဝင်တော့ဝင်ဖို့ဖြစ်တတ်တယ်သူများဖြည့်ဆင်းရမယ့်ပြဿနာကိုသူကလိုက်ပါပြီးတော့ဖြည့်ဆင်းရတယ်အဲ့တော့အာမခံတဲ့ကိစ္စတွေချင်းကားတဲ့ကိစ္စတွေလုံးဝမလုပ်သင့်ဘူးလို့ပဲအကြံဉာဏ်ပေးတင်ပါတယ်နော်နောက်ငွေချင်းနဲ့ပတ်သက်တဲ့နိမိတ်မှာတော့ခွဲပလားတွေကနေပြီးရေးရေးဖြားကြတဲ့နိမိတ်ဆိုတော့ပုံမှန်တိုင်းစီးပွားရေးလေးတွေအဆင်ပြေဖို့ရှိတယ်ငွေချင်းလေးတွေအဆင်ပြေဖို့ရှိတယ်ဝင်ငွေထွက်ငွေလေးတွေညှတာဖို့ရှိတယ်အဲ့ငွေချင်းနဲ့ပတ်သက်ရင်တော့အေးအေးချမ်းချမ်းနဲ့အဆင်ပြေဖို့ရှိပါတယ်အဲ့တော့ကိုယ့်ရဲ့ပုံမှန်တိုင်းငွေဝင်လမ်းကြောင်းတွေကတော့ဝင်နေမယ်ရရကြည့်တဲ့ငွေလေးတွေရနေမယ်ပေးစရာကြည့်တဲ့ငွေလေးတွေရပေးနိုင်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်နိုင်တယ်ပေါ့နော်အဲ့တော့ကျမကြီးနဲ့ပတ်သက်ရင်တော့အရန်စိုးစိုးရွားရွားညံခိုက်တယ်ကြီးကြီးမားမားညံခိုက်တယ်မရှိဘူးကျမကြီးကန်တာတာကောင်းတယ်အထူးကောင်းတယ်ကျမကြီးမညံဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ပညာရေးမှာကျတော့ဒသန်းနမိတ်ကျတော့ဒသန်းရဲ့အတိတ်ပဲကျတော့ထုံးလင်းတောက်ပါတဲ့နမိတ်ဆိုတော့ပညာရေးလည်းကောင်းပါတောင်းမဲ့ဖြေတာသင်တန်းတက်တာအဲ့ဒါတွေကောင်းတယ်လူငယ်တွေအတွက်ကောင်းပါနောက်ချင်းရင်တော်ရင်နဲ့ပတ်သက်တဲ့တဲရောနမိတ်မှာကျတော့ခွက်လူလင်ဆိုတဲ့နမိတ်ကျတော့ခွက်ပဲခွက်ပလားလေးကိုလူလင်တယောက်ကမြင်းသီးရဲမဲ့တယောက်ကတဲဆောင်လာတဲ့နမိတ်ဆိုတော့ဒါအင်မတန်မှကောင်းတယ်တရင်ကောင်းကြရတာပေါ့နော်ချစ်သူနဲ့တူခရီးသွားတဲ့နေ့ကျုံရတတ်တယ်ချစ်သူနဲ့တူကုသိုလ်ပြုတဲ့ခရီးတွေသွားရတာမျိုးတွေကျုံရတတ်တယ်ခရီးနဲ့ပတ်သက်ရင်ကောင်းတယ်စီးပွားရေးနဲ့ပတ်သက်ရင်ကောင်းတယ်အဲ့တော့အခြေအနေတော်ရင်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံကောင်းခြင်းတွေစိုးမှုနေတဲ့နမိတ်ဖြစ်ပါအဲ့တော့ဒါစနေသားသမီးတွေအတွက်တဲတော်နမိတ်မှာဆိုရင်တဘာဝဘေးအန္တရာယ်သတိထားပါဥပဒေနဲ့မလိုကင်းတဲ့ကိစ္စတွေသတိထားပါသူများတွန်းတာတိုက်တာကြောက်ကြတာသတိထားပါပေါ့နော်အဲ့ဒါလေးတွေကတော့ကြိုးပြီးတော့သတိထားနိုင်အောင်ပြောပြပေးခြင်းဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ကြိုးပြီးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနီရောင်နဲ့အပြာရောင်နဲ့ကောင်းပါလေဒီတော့ဒါလေးကံသမဲတွေကဝန္ဒနာပါတဲ့စနေသားသမီးတွေဆိုရင်တေစာ60 60တေစုံစားတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်များကြီးကိုအုံသီးသိက်80ကလူပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေစနေသားသမီးတွေလည်းပဲကိုယ့်ကြမ်းမှရှင်စိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒကလုံးတော်ပါတယ်ရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆန္ဒပြကြပါစေလို့အားလုံးကိုဆုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါမယ်နော်ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဒီကနေ့ကျွန်တော်ရဲ့မိတ်ဆွေတွေကိုရရရာလက်ဆောင်တစ်ခုပေးခြင်းပါတယ်အဲ့ဒါကတော့မိမိတို့ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေကိုအထွတ်အထိပ်ရောက်တဲ့နီးအောင်မြင်စေတဲ့နီးထွန်းပေါက်စေတဲ့နီးကြော်ကြားစေတဲ့နီးဖြစ်ပါတယ်ရရရာလွယ်လွယ်ကူကူပဲကိုယ်တိုင်ကိုယ်ကျပြုလုပ်လို့ရတဲ့ရရရာဖြစ်ပါတယ်နော်အဲ့တော့စီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ကျွန်တော်တို့နှမျိုးနှစ်စာခွဲထားတာပေါ့တကူကကြတော့တချို့လူတွေကကိုယ့်ရဲ့နာမည်ကိုပေါ့နော်တိဆောက်ပြီးတော့မှအောင်မြင်မှုရအောင်ကြိုးစားရတဲ့လုပ်ငန်းမျိုးရှိပါတယ်အဲ့ဒါကတော့ဥမာရှေ့နေလူဟာမျိုးပေါ့ဆရာဝန်လူဟာမျိုးရှိတယ်နောက်တစ်ခုကကျူရှင်တရားလူမိတ်ဆွေတွေရှိတယ်လုပ်ငန်းမျိုးတွေရှိတယ်တခြားတခြားသောကိုယ့်ရဲ့နာမည်နဲ့တိဆောက်ရတဲ့လုပ်ငန်းမျိုးတွေရှိတာပေါ့နော်အဲ့တော့အဲ့လိုမျိုးကိုယ့်ရဲ့နာမည်နဲ့တိဆောက်ရတဲ့လုပ်ငန်းဆိုရင်ကိုယ့်ရဲ့နာမည်ကိုကြော်ကြတဲ့ကြော်ကြအောင်ထင်ပေါ်တဲ့ထင်ပေါ်အောင်အောင်မြင်တဲ့အောင်မြင်အောင်ပြီးရင်ကိုယ့်နာမည်ကိုအဓိကထားပြီးတော့ကိုယ်လုပ်ငန်းနေတဲ့စီးပွားရေးလုပ်ငန်းတွေမှာထွန်းပေါက်တဲ့ထွန်းပေါက်အောင်ကြော်ကြတဲ့ကြော်ကြအောင်လုပ်တဲ့လုပ်ငန်းမျိုးဖြစ်ပါတယ်။တချို့လုပ်ငန်းတွေကတော့ကုမ္ပဏီထောင်ပြီးတော့ပြုလုပ်တဲ့လုပ်ငန်းတွေရှိတယ်။ဥပမာစတိုးဆိုင်တို့စားတောက်ဆိုင်တို့ဆေးဆိုင်တို့ကုမ္ပဏီလုပ်ငန်းတွေရွှေဆိုင်တွေစိမ့်ဆွေရနာပစ္စည်းရောင်းတဲ့ဆိုင်တွေစသဖြင့်အဲ့ဒါတွေကကျတော့နာမည်တွေနဲ့ကုမ္ပဏီနာမည်တွေကိုအကြောင်းပြုပြီးတော့တိဆောက်ပြီးတော့အောင်မြင်ကြိုးစားရတဲ့လုပ်ငန်းမျိုးဖြစ်ပါတယ်။ဥပမာရွှေတိုင်ဆိုရင်လည်းဘာရွှေတိုင်ပေါ့။အဲဒီရွှေတိုင်ကထင်ပေါ်ရမယ်၊ကြော်ကြရမယ်၊လူတွေကြားထဲမှာသိတဲ့သိရမယ်၊ပင်ဖောက်တွေမြဲရမယ်၊တည်တတ်ရမယ်၊ခိုင်မြဲရမယ်။တခြားတော့စားသောက်ဆိုင်ဆိုရင်လည်းဒီတိုင်းပါပဲ။ကုန်းကောင်ဆိုင်ဆိုရင်လည်းဒီတိုင်းပဲ။နော်။နောက်မိတ်ကပ်ပြင်ဆိုင်စသဖြင့်ပေါ့နော်။ဟောပြောမယ်ဆိုရင်တော့အများကြီးပဲ။အဲ့တော့လူတိုင်းလူတိုင်းဟာဘဝရည်တည်မှုအတွက်လုပ်ငန်းတစ်ခုခုကိုလုပ်ကင်နေရတယ်။အလုပ်တစ်ခုခုအသက်မွေးဝမ်းကြောင်းတစ်ခုခုကိုလုပ်ကင်နေရတယ်။စီးပွားရေးလုပ်ငန်းတွေကိုတည်ထောင်ပြီးတော့လုပ်ကင်နေရတာ။ဒါလူတိုင်းလူတိုင်းမိသားစုတိုင်းမှာရှိတဲ့ဘဝရည်တည်မှုအတွက်အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုမဖြစ်မနေလုပ်ကင်ရတဲ့ကျွန်တော်တို့ဘဝဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘဝမှာနာမည်ကိုလူပုဂ္ဂိုလ်ကိုအဓိကထားပြီးတော့တည်ဆောက်တဲ့စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ကုမ္ပဏီလုပ်ငန်းစတဲ့ပဲစီစိုင်းနံမဲလုပ်ငန်းနံမဲတွေကိုအဓိကထားပြီးတော့ပြုလုပ်ရတဲ့စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ထင်ပေါ်တဲ့ထင်ပေါ်ဖို့လိုပါတယ်ကြော်ကြားတဲ့ကြော်ကြားဖို့လိုပါတယ်နံမဲကုန်တဲ့ပြန့်ဖို့လိုအပ်ပါတယ်လူအများကြီးအထင်ကြီးလေးစားခြင်းခံရဖို့လိုအပ်ပါတယ်လူတွေအားပေးမှုနှစ်သက်မှုချစ်ခင်မြတ်လို့မှုလိုအပ်ပါဒါမှသာလေကျွန်တော်တို့လုပ်ကင်တဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေအောင်မြင်တဲ့အောင်မြင်လာမှာဖြစ်ပါတယ်တိုးတက်တည်တဲ့တိုးတက်လာမှာဖြစ်ပါတယ်စီးပွားရှာတယ်ဆိုတာစီးပွားရေးလောက်ကင်တယ်ဆိုတာလူတွေရဲ့အိတ်ထဲကပတ်စံကိုကိုယ့်အိတ်ထဲကိုရအောင်လုပ်ရတဲ့အထက်ပညာဖြစ်ပါတယ်နော်လူတွေစီးရပတ်စံကိုယ့်စီကိုရအောင်ရှာပွေးရတာစီးပွားရေးလုပ်ငန်းဖြစ်ပါတယ်အဲ့တော့စီးပွားရေးလုပ်ငန်းမှာလူအများကြီးချစ်ခင်မှုတွေလူတွေလေးစားမှုတွေလူတွေကကိုယ့်ရဲ့
နာမည်ကုန်သင်းရဲ့ဖြန့်ဝေမှုတွေဒါကြော်ကြားတည်တဲ့ကြော်ကြားလူတွေရပဲလုပ်ပေးတာဖြစ်ပါတယ်နာမည်ပြတဲ့ဆိုရင်လည်းပဲလူတွေရပဲနာမည်ပြတာဖြစ်ပါတယ်အောင်မြင်တဲ့သူတွေလည်းလူအများကြီးဝိုင်းဝန်းကူညီထောက်ပံ့ပေးမှုကြောင့်အောင်မြင်တာဖြစ်ပါတယ်ဒါမှမဟုတ်ကိုယ့်ရဲ့နာမည်ကုန်သင်းရဲ့ဘယ်ဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းဆောင်တာရဲ့နာမည်ကုန်သင်းရဲ့ဘယ်ဖြ
ယ်လို့ရပါတယ်သာသနာအလံလို့ပြောပြီးတော့ဝယ်လို့ရပါတယ်စက်ကူလေးနဲ့ပြုလုပ်ထားတဲ့အလံလေးဖြစ်ပါတယ်နော်သာသနာအလံအဲ့ဒီသာသနာအလံမှာကျွန်တော်တို့စာရေးရပါမယ်စာရေးတဲ့အခါကျတော့ကိုယ့်ရဲ့လူအကြောင်းပြုပြီးတော့လုပ်ကိုင်တဲ့စီးပွားရေးလုပ်ငန်းဆိုရင်ကိုယ့်နာမည်ကိုရေးရပါတယ်ကုမ္ပဏီလုပ်ငန်းတွေဈေးဆိုင်တွေစတိုးဆိုင်တွေစားတောက်ဆိုင်တွေရွှေဆိုင်တွေစိန်ကျော်ရနာပြည်သိရောက်တဲ့ဆိုင်တွေအင်ဂျင်ပြေကျိုးဆောင်လုပ်ငန်းတွေစသဖြင့်မိမိတို့ဘာစီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့နာမည်ရှိတယ်ဆိုရင်အဲ့ဒီနာမည်ကိုရေးရပါတယ်ရေးပြီးတဲ့အခါကျတော့အောက်မှာဘယ်လိုရေးရလဲဆိုရင်အောင်လံထိုးဟိုးဟိုးကျော်လို့ရေးရပါတယ်အပေါ်မှာတော့ဆရာဟင်းတင်သောအောင်လံထိုးဟိုးဟိုးကျော်အဲ့လိုရေးရပါတယ်ကျွန်တော်သာသနာ့အလံ10ရွက်ဖြစ်ပါတယ်သာသနာ့အလံ10လဲဆိုရင်10လဲသရုံးမှာကျွန်တော်တို့ရေးရပါတယ်ရေးပြီးသွားတဲ့အခါကျတော့အိမ်ဖျားမှာပဲဖြစ်ဖြစ်တကိုးကြီးဖျားမှာပဲဖြစ်ဖြစ်လှူဒန်းပြီးတော့ဆူတောင်းမယ်ဆိုရင်တော့မိမိရဲ့စီးပွားရေးတွေမိမိရဲ့လုပ်ငန်းဆောင်တာတွေမိမိရဲ့နာမည်ကုန်သတင်းတွေကြော်ကြားသည်တဲ့ကြော်ကြားလာပါလိမ့်မယ်အောင်မြင်သည်တဲ့အောင်မြင်လာပါလိမ့်မယ်တိုးတက်သည်တဲ့တိုးတက်လာပါလိမ့်မယ်စီပင်သည်တဲ့စီပင်လာပါလိမ့်မယ်ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေဟာပြည့်မြောက်သည်တဲ့ပြည့်မြောက်လာပါလိမ့်မယ်နော်အဲ့တော့ဒါအင်မတန်မှလွယ်ကူပြီးတော့အင်မတန်မှရိုးရှင်းတဲ့ရည်ရည်အားလေးဖြစ်ပါတယ်မကြာခဏပြုတ်လို့လို့ရပါတယ်เนาะမကြာခဏပြုတ်လို့ပေးခြင်းအပြင်လည်းပို့ပြီးတော့ကိုယ့်ရဲ့နာမည်ကုန်သတင်းတွေသီးပွားရေးလုပ်ငန်းဆောင်တာတွေမှာတိုးတက်ခြင်းအောင်မြင်ခြင်းတွေကိုရရှိစေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတွေပေါ့เนาะဒီရည်ရည်အားလေးကဒီရည်ရည်အားလေးကိုဒီနေ့ဒါလက်ဆောင်ပေးတာပေါ့เนาะကျွန်တော်ကကျမကြီးခရီးတွေပင်ပန်းပြီးတော့အားတွေနည်းနေတယ်အားနည်းတဲ့အတွက်ကျမကြီးမကောင်းလို့ဆိုရင်အခုပဲဒါဆေးကန်းနေပြီးတော့ဆေးသွင်းပြီးတော့ပြန်လာခဲ့တာဖြစ်ပါတယ်ဒါပေမဲ့ပြန်လာပြီးတော့မိတ်နိုင်သေးဘူးပေါ့နော်ရတရားလေးတစ်ခုပြောပြခြင်းသေးတဲ့စိတ်ဆန္ဒပေါ်လာတဲ့အတွက်ဒါအားလုံးကိုတတိတရားနဲ့ကျွန်တော်တို့ဒါပြန်လည်ပြီးတော့မျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေများကျွန်တော်ဒီမှာဖေးရင်မေးခြင်းနဲ့ဆိုရင်တော့ Viber နဲ့မေးလို့ရပါတယ်နော်ဖေးရင်မေးဖို့အတွက်ညံပူဇော်ကတူကိုညမငွေကြက်တောင်းသတ်မှတ်ထားပါလိမ့်ဝေမန်းနီတို့ KP တို့ကနေပြီးတော့လွယ်လွယ်ကူကူလွှဲပြီးတော့မေးလို့ရပါတယ်3990029129ဆိုတဲ့ဖုန်းနံပါတ်ရယ်3990029131ဆိုတဲ့ဖုန်းနံပါတ်ရယ်အဲ့ဒီဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ် Viber နေပြီးတော့ဆရာကြီးဗီရင်မေးခြင်းလို့ပါလို့စာရေးပြီးတော့ဆက်သွယ်အကူအညီတောင်းနိုင်ပါတယ်တခြားတခြားတော့เนาะအဆောင်လက်ပတ်လေးတွေပတိလေးတွေယရနာဒီပန်ဖျောင်းနိုင်နေဒါမှမဟုတ်ဆိုရင်ကိုယ့်မှာအခက်အခဲတုံတရားရှိလို့တိုင်မြင်တဲ့ကိစ္စတွေရှိရင်လည်းပဲကျွန်တော်ကို Viber နေပြီးတော့စာရေးပြီးတော့အကူအညီတောင်းနိုင်ပါလေနော်ဗီရင်မေးတဲ့မိတ်ဆွေတွေကတော့2ရက်3ရက်လောက်ဆိုရင်ကျွန်တော်ဟောစတန်းရေးပြီးတော့ပြန်ဖို့ပေးပါလေတခြားတခြားသောအဆောင်ရည်ရာပစ္စည်းတွေဆိုရင်လည်းကျွန်တော်စီရင်ပြီးတော့ပြန်ဖို့ပေးပါလေနော်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးလည်းအောင်မြင်သေးတဲ့အောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းကြော်ကြားသည်တဲ့ကြော်ကြားခြင်းဖြစ်နိုင်ကြပါစေမိမိတို့ရဲ့လုပ်ငန်းဆောင်တာတွေမှာလည်းပဲအနောက်ချက်တွေတားဆီးတွေတိုက်ခတ်တွေကင်းဝေးပြီးတော့အောင်မြင်သေးတဲ့အောင်မြင်ခြင်းဖြစ်ကြပါစေလို့အားလုံးကိုစုတောင်းမြတ်တာပို့တာပေးလိုက်ရပါတယ်เนาะ